ညာလကအာနာပါနအကြောင်းဟောခဲ့ပါနော်။ဒါပေမဲ့လို့အာနာပါနအကြောင်းလေးကိုနားလည်အောင်သာဟောပေးပါဆိုပြီးတော့လျှောက်ထားကြတယ်။အာနာပါနအကြောင်းမဟုတ်မီလေးမှာဘုန်းကြီးညာကမှတ်တော်တဲ့မှတ်ချက်ကလေးတစ်ခုတော့နည်းနည်းပြန်ပြောချင်ပါတယ်နော်။အထူးသဖြင့်တက္ကဋ္ဌစေခြင်းတွေပေါ့နော်။တက္ကဋ္ဌစေခြင်းတွေမှာပေါ်ပြထားတာပဲရှိတယ်။အနာယောဂဆိုတာသင်္ချာရှိအနာယောဂဖြစ်ကြောင်းတရားဆိုတာသင်္ချာရှိဒီနှစ်ခုကတော့မှန်ပါတယ်နောက်တစ်ခုအနာယောဂရဲ့ကြောက်ကင်းခြင်းဆိုတာသင်္ချာရှိတယ်အဲ့ဒါညကပြောတာမှန်သွားတယ်နဲ့တူနော်အနာယောဂရဲ့ကြောက်ကင်းမှုဆိုတာသင်္ချာရှိတယ်နောက်တစ်ခုဘာရှိလဲအနာယောဂကြောက်ကြောင်းသေးဆိုတာလည်းသင်္ချာရှိတယ်ဒီလေးချက်ကတို့တက္ကဋ္ဌအစီအစဉ်ဒီမှာရှိဖြစ်သင်တို့ယဉ်ကျေးမှုလို့ပြောနိုင်ပါတယ်နော်အဲ့ဒီနီးလေးချက်သင်္ချာရှိတာကိုနီးမိပြီးတော့ဘုရားရှင်ကသစ္စာလေးပါဟောပါတယ်ဆိုပြီးတော့တချို့အနောက်နိုင်ငံကပုဂ္ဂိုလ်တွေကဆွဆွကြနော်ဒီဆွဆွကြသည်မမှန်ကန်ညောင်းညာကပြောခဲ့ပြီးပါပြီနော်ကဲဒီညတော့အနာပါနကျင့်စဉ်လေးပြန်ပြောကြရအောင်အသက်ရှင်နေတာကတို့တယ်နော်အသက်ရှင်ဉာဏ်တော်ကိုအသက်ရှင်နေတာကရှင်းတယ်အသက်ရှင်ဉာဏ်တော်ကတို့တယ်နေအောင်မြအောင်မရှူပါနဲ့ပုံမှန်သာရှူပါနော်အဲဒီလိုပုံမှန်ရှူလိုက်ပြီဆိုလို့ရှိရင်ယံခအသက်ရှူနေခြင်းလဲနေမယ်ယံခမြင်ခြင်းလဲမြင်မယ်တခါအသက်ရှူတာနဲ့တခါအသက်ရှူတာညီလူညာလူဘယ်လိုမှတော့မဖြစ်နိုင်ဘူးနော်နေလဲနေတဲ့အတိုင်းသိမြင်လဲမြင်တဲ့အတိုင်းသိဒီလောက်ပါပဲဒီတခါကဘယ်လောက်ရှည်တယ်ဒီတခါကျတော့ဘယ်လောက်တိုးတယ်လိုက်ပြီးတိုင်းထွန်နေဖို့လည်းမဟုတ်ပါဘူးနော်မှန်ရင်လည်းနှေးရင်မြန်တယ်ဒီလိုမှတ်ဖို့လည်းမဟုတ်ဘူးအခြေတို့လို့မှတ်ဖို့လည်းမဟုတ်ဘူးမှတ်ခြင်းတော့ဝင်ကြီးထွက်လို့ပဲမှတ်ပါအဲဒီလိုဝင်လေထွက်လေအပေါ်မှာအာယုံစိုက်ခဲ့ရင်ဒီအခြေတို့ရှိတဲ့အပိုင်းမှာအနည်းဆုံးတဏှာကြီးနှစ်နာရီလောက်တော့စိတ်ကိုငြိမ်အောင်လေ့ကျင့်ရပါတယ်တဏှာကြီးလောက်ငြိမ်တော့လဲထိုင်နေထိုင်နေတဏှာကြီးလောက်ငြိမ်နေပေမဲ့လို့၄-၅ရက်လောက်အထိဆက်တဲ့ငြိမ်နေတော့လဲနမိတ်ကမပေါ်ခဲ့ရင်တော့အစအဆုံးကုနိုင်ပါတယ်တို့တော့ဒီဘက်မှာနမိတ်ပေါ်တတ်ပါတယ်နော်စိတ်သိမ့်ငြိမ်လာပြီဆိုလို့ရှိရင်တော့အဲ့ဒီရှင်လဲအစအဆုံးတောက်လျှောက်ပြီတို့လဲအစအဆုံးတောက်လျှောက်ပြီစတဲ့ဆုံးတာဘယ်နေရာမှာလဲလို့ပြီးတော့ကြည့်တဲ့နေရာမှာဝင်လေရဲ့အစသည်နှာသည်ပြအလေကရင်ချက်အဆုံးကချက်ထွက်လေရဲ့အစသည်ချက်အလေသည်ရင်ချက်အဆုံးသည်နှာသည်ပြအဲ့ဒီလိုတောက်လျှောက်လိုက်ဖို့မလိုဘူးတောက်လျှောက်လိုက်နေခဲ့မယ်ဆိုလို့ရှင်နာသီပြကနေချက်အထိတောက်လျှောက်လိုက်ခြင်းအစ္ဆဒဝိသေပအတွင်းဘက်သို့စိတ်ကပြန့်လွန်သွားတယ်လို့ခေါ်တယ်ချက်ကနေပြီးနာသီပြရဲ့အပြင်ဘက်အထိချက်ပြီးတော့လိုက်ခဲ့မယ်ဆိုလို့ရှင်လေပရိဒဝိသေပအပြင်ဘက်ဘက်သို့စိတ်ပြန့်လွန်နေတယ်လို့ခေါ်ပါတယ်အဲ့ဒီလိုစိတ်ပြန့်လွန်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမအဒီအနာပါနတတိသမာဓိဘယ်လိုမှမဖြစ်ဘူးဒီလိုပုဂ္ဂိုလ်တွေကတော့မြတ်တော်အဖြစ်ဒီအာနပါနရှုရတဲ့သင်္ခေတ်မှာသမာဓိမဖြစ်ကြဘူးလို့ပြောပါတယ်နော်မဖြစ်တော့လေဘုရားရှင်ကိုရတင်ကလည်းဒီအာနပါနတတိသမာဓိကမ္မထံကိုဟောတဲ့အပိုင်းမှာနာဟံဘိခဝေမုဒ္ဓတတိတာအတ္တံပ္ပဇာနတ္တအာနပါနတတိသမာဓိဝဒါမိတတိလဲလွန်နေတဲ့ပုဂ္ဂိုလ်သံမဇဉ္ဉံမရှိတဲ့ပုဂ္ဂိုလ်ကငါဖျားအာနာပါနသတိတမာတိဘာဝနာကိုမဟုတ်ပါဘူးတဲ့။တတိလက်လွတ်တဲ့ဆိုတာကဝင်လေတွေ့လေအာယုံကိုဖြည့်တဲ့နေရာကနေစောင့်ပြီးကြည့်နေတဲ့ရှုနေတဲ့အမှတ်ရနေတဲ့တတိလေးမရှိဘူး။သံပါဇဏဆိုတာကဝင်လေတွေ့လေလေးကိုဖြည့်တဲ့နေရာကစောင့်ပြီးတော့ကိုယ်ကိုယ်ပြောပြောသိမှုလည်းမရှိဘူး။အသက်ရှင်လို့ရှုမှန်းလည်းမသိဘူးပေါ့နော်။အဲ့ဒီလိုသံမဇ္ဇဉာဏ်လည်းကျင့်မဲ့နေတယ်တတိလည်းကျင့်မဲ့နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေအတွက်ငါဘုရားကတော့အာနာပါနတတိသမာဓိကိုမဟောပါဘူးလို့ဒီလိုအတိအကျဟောထားပါတယ်။ဒါကြောင့်မိမိဘက်ကတတိလေးမြဲသွားအောင်လို့နည်းနည်းလေးဝရိယသတိပိကဝရိယလေးနဲ့တင်ပြီးတော့စုစိုက်ပြီးတော့ထိုးပါတယ်။မတင်ရှားတဲ့လေးကိုထင်ရှားအောင်တက်တက်ပြင်းထန်အောင်တော့မရှုကောင်းအောင်နော်။ဒါကြောင့်လည်းနောက်ပိုင်းမှာဘုရားရှင်တက်တက်ပြီးသဟောထားပါတယ်။ကဲနံပါတ်1ကအရှင်းနံပါတ်2ကအကျိုးနံပါတ်3ကြတော့ဗာလဲ
သဗ္ဗကာယပရိသဝေဒီအတ္တဒိဋ္ဌာမိတိသိခတိသဗ္ဗကာယပရိသဝေဒီပတ္တဒိဋ္ဌာမိတိသိခတိသဗ္ဗကာယပရိသဝေဒီဝင်သက်လေဤအစလည်းအဆုံးအကုန်လုံးကိုထင်းထင်းရှားရှားသည့်သည့်ဖြစ်ပြီးအတ္တဒိဋ္ဌာမိဝင်သက်လေကိုဖြစ်စေအံဤသည့်သို့သိခတိခြင်းဤသဗ္ဗကာယပရိသဝေဒီထွက်သက်လေဤအစလည်းအဆုံးအကုန်လုံးကိုထင်းထင်းရှားရှားသည့်သည့်ဖြစ်ပြီးပတ္တဒိဋ္ဌာမိထွက်သက်လေကိုဖြစ်စေအံဤသည့်သို့သိခတိခြင်းဤဝင်သက်လေရှင်းရှင်းလေးရှင်းပါသည်တို့ခြင်းလေတို့ပါသည်အဲ့ဒီဝင်သက်လေဖက်သက်လေရဲ့အစအဆုံးအကုန်လုံးကိုဒီနေ့ဆက်ဆက်သိအောင်ကြည့်ပါဒါကနံပါတ်3ကြည့်တယ်နော်စရဗေနိယမှာစရလဲနာတိပြတိတဲ့နေရာသုံးနာဗေနိယမှာသုံးတယ်လဲနာတိပြတိတဲ့နေရာလေးပဲနော်ទីတဲ့နေရာကလွဲပြီးတော့လိုက်တော့မကြည့်တော့ကြည့်လိုက်ရင်ဘာဖြစ်လဲဘုဒ္ဓဘုဒ္ဓကံသိရေဝတတိံထပိတ္တဝါဘာဝင်တတိဝါဘာဝနာတံပိစတိဝင်သက်လေထွက်သက်လေလေးထိထိသွားတဲ့နေရာမှာတတိကိုကပ်ပြီးတော့ရှင်ပသုံးသနေတဲ့ယောဂဝါဒရာပုဂ္ဂိုလ်ရဲ့တဏ္ဍမှာသာလျှင်အာနပါနတတိသမာဓိဘာဝနာတိပြည့်စုံပြည့်စုံနိုင်တယ်ဒါကစည်းကမ်းချက်ပါအလုံးအရေးကြီးနော်အာနပါနကမ္မထံတော့ရှိတယ်ဒီစည်းကမ်းချက်တွေမလိုက်နိုင်ဘူးဆိုရင်အာနပါနကမ္မထံမမီပါဘူးနော်ကဲအဇာအဇုံအကုန်လုံးတင်ရှားရှားသိအောင်ရှုတဲ့အပိုင်းမှာနမိတ်ပေါ်တတ်ပါတယ်နော်မပေါ်ခဲ့ဘူးအဇာဆုံးနဲ့တင်ရှားရှားသိတဲ့စိတ်ကလည်းငြိမ်နေပြီနမိတ်ပေါ်သည်ဖြစ်စေမပေါ်သည်ဖြစ်စေနောက်တစ်ချက်ဘုရားဟောထားတယ်နံပါတ်၄အဆင့်နော်ပတ္တံဗယံကာယသင်္ခါရံအတ္တသိတာမိတိသိခတိပတ္တံဗယံကာယသင်္ခါရံပတ္တသိတာမိတိသိခတိကာယသင်္ခါရံယုံရင်ကြံတန်းတဲ့ကာယသင်္ခါရဟုခေါ်ဆိုအပ်တဲ့ဝင်သက်လေးကိုပတ္တံဗယံပတ္တံဗယံတော်ငြိမ့်စေလျက်အတ္တဒိဋ္ဌမိဝင်သက်လေးကိုဖြစ်စေအံဣတိဤသို့သိခတိခြင်းဤကာယသင်္ခါရံကာယသင်္ခါရဟုခေါ်ဆိုအပ်တဲ့ယုံရင်ကြံတန်းတဲ့ထွက်သက်လေးကိုပတ္တံဗယံပတ္တံဗယံတော်ငြိမ့်စေလျက်ပတ္တဒိဋ္ဌမိထွက်သက်လေးကိုဖြစ်စေအံဣတိဤသို့သိခတိခြင်းဤနံပါတ်၄အဆင့်ယုံရင်ကြံ့တဲ့နေတဲ့ဝင်သက်လေးထွက်သက်လေးလေးကိုသိမ့်မွေ့နူးညံ့သွားအောင်ကျင့်ရမယ်တသက်သိမ့်မွေ့အောင်အသက်ကိုဖြည်းဖြည်းလေးတသက်တော့မရှိပါဘူးပုံမှန်မရှိပါဘူးနော်ဒါပြင်းနဲ့အာဘောကသမဏာဟာရဒီဝင်သက်လေးထွက်သက်လေးသည်သိမ့်မွေ့နူးညံ့စေရမယ်ဆိုတဲ့နှလုံးသွင်းလေးရှိရတယ်စိတ်ကိုသိရှိရှုဆောင်ယူမှုသဘောတရားလေးရှိရတယ်ဘေကမာလေးလို့မိတော့နံပါတ်3အဆင့်အောင်မြင်မှုရတဲ့အခါနော်ပြီးတော့နံပါတ်1ကပါလဲအရှိနံပါတ်2ကအတူနံပါတ်3ကအစအဆုံးအဲ့ဒီအစအဆုံးမှာတဏှာကြီးတော့တောချောက်ငြိမ်ပြီးထိုင်နေထိုင်နေကတော့နံပါတ်1ကစားပါလဲနော်ပထမစိတ်ကလေးငြိမ်အောင်လေ့ကျင့်ရတယ်လေ့ကျင့်ပြီးတော့ငြိမ်ပြီးဆိုတော့နဲ့နံပါတ်1အရှိကူးရတယ်နံပါတ်2အတူကူးရတယ်နံပါတ်3အစအဆုံးကူရနံပါတ်၄ငြိမ်သက်အောင်ငြိမ်သွားအောင်သိမ်မွေ့အောင်နူးညံ့အောင်ပြင်ရနောက်ဆုံးခြုံငိမ့်တဲ့အဆင့်အထိပြင်ရပါတယ်နော်ဒါပေမဲ့လို့အချို့အချို့ဆိုတော့ဘုရားကြီးများကတော့ဒီအပွင့်ကတော့ဒါအထက်ကရာအတိုင်းပြောတဲ့စကားပါနော်အချို့အချို့ဆိုတော့ဘုရားကြီးများကတော့သုံးပါတယ်တစ်မျိုးရှိပါတယ်နော်တတိမြေယာပထမဓုမတုရှိတိလုံးစုံလင်းရာတနိုင်တာစမှငြိမ့်စဉ်ပြီးဆိုပြီးတော့ဒီလိုလင်္ကာလေးနဲ့ဆက်ဆုံးပါကြတယ်တတိမြေယာပထမဆိုတာကဘုရားရှင်ကဒီအာနာပါနကမ္မထံကိုစဟောစဉ်အချိန်ခါမှာသောတတောဝအတ္တတတိတတောဝပတ္တတတိဆိုပြီးဏိဒံချိန်ထားတယ်အဲ့ဒီဏိဒံချိန်ထားတာကိုနံပါတ်1ယူပြီးတော့တတိမြေယာပထမဓုမဒုရှိတိအရှင်နဲ့အတူကိုတော့ဒုတိယလုံးစုံလင်းရာတနိုင်တာစမှငြင်းစီပြီအစာဆုံးတိတာကိုတတိယငြင်းအောင်ကျင့်တာကိုသရုပ်တာဆိုပြီးဒီလိုလဲခွဲပြီးတော့ပြောကြပါတယ်နော်အထက်ကရာအဖွင့်တွေကတော့မညီပါဘူးသို့တော့ကျင့်စဉ်လွှဲချော်မှုကတော့မရှိပါဘူးနော်
ဇဂရကတော့ဒီတတိမြဲတာတတဝအတ္တတတိတတဝပတ္တတတိဆိုတာကဝင်သက်လေးမှာ16မျိုးထွက်သက်လေးမှာ16မျိုးပေါင်းလိုက်ရင်32မျိုးသောအချင်းအဖြစ်တတိမြဲခြင်းကိုဆိုလိုကြောင်းကိုပရိသမီတာမဲ့ပါဠိတော်ကိုကိုးပြီးတော့ဇဂရကဖွင့်ထားပါတယ်အဲဒီတော့16မျိုးဆိုတာကခုဟောနေတာကပရမအရှိအတုအစအစုံငြိမ်အောင်ခြင်းနဲ့ပေါင်းလိုက်တော့50လဲ40ဒါကိုပထမစတုကခေါ်ပါတယ်ဒုတိယစတုကမှာလည်းဘုရားရှင်ကပိဋိပရိသံဝေတိအတ္တသိတ္တမိတိသိခတိပိဋိပရိသံဝေတိပတ္တသိတ္တမိတိသိခတိသတိဖြင့်ပိဋိနေရှင်တွဲနေတဲ့ဝေဒနာကိုအိုးမူပြီးတော့ဝေဒနာနုပါဒနာတတိပံအနေနဲ့မြတ်စွာဘုရားအနာပါဏကျင့်စဉ်ကိုဆက်ဟောထားတယ်တတိယကျင့်စဉ်စတုကကြတော့လေသမဒံစိတ်တံအတ္တသိတ္တမိတိသိခတိသမဒံစိတ်တံပတ္တသိတ္တမိတိသိခတိသတိဖြင့်သိကောအိုးမူပြီးတော့ဝင်သက်လေထွက်သက်လေကိုဝိပဿနာရှုပွားပုံနေကိုမြတ်စွာဘုရားစိတ်တ္တုပဒနာဤအောက်ဖြင့်ဟောထားပါတယ်နော်ဝင်သက်လေထွက်သက်လေကိုအာယုယုပြီးဖြစ်ပေါ်နေတဲ့ဇန်တရားတွေပါနော်ပိဋိနဲ့ရှင်နေတဲ့ဇန်ဒီပိဋိနဲ့မရှင်တဲ့ဇန်ဒီဒီဇန်ဒီကိုဝင်စားပြီးဒီဇန်ဏတရားတွေကိုပိဋိနဲ့ရှင်တဲ့ဝေဒနာကိုအိုးမူပြီးတော့ဝိပဿနာရှုပွားသုံးသပ်ဖို့ရန်ဘုရားရှင်ဟောကြားတော်မူချက်ဖြစ်ပါတယ်တဏှိယစရုပ်ကမှာသမာဓိစိတ်တံအတ္တသိတ္တမိတိသိခတိသမာဓိစိတ်တံပတ္တသိတ္တမိတိသိခတိသတိဖြင့်ဟောထားတယ်။အဲဒီဟောကြားချက်ကတော့ဤအနပါဏစရုပ်ဓာဇံတိုင်အောင်ဇံလေးပါးကိုဝင်စားပြီးဒုဇဏန်တရားတွေမှာအတိစိတ်ကိုအဥ္မူ၍ဇဏန်တရားတွေကိုသိသိပြီးတော့ဝိပဿနာရှုပွားသုံးသပ်ဖို့ရန်အတွက်မြတ်စွာဘုရားဟောကြားချက်ဖြစ်ပါတယ်။စရုပ်ဓာစရုပ်ကဆိုတာကြတော့အနိစ္စ ानु ပါတိပတ္တသိတ္တမိတိသိခတိအနိစ္စ ानु ပါတိပတ္တသိတ္တမိတိသိခတိသတိဖြင့်ဘုရားဟောတယ်။အဲဒီမှာကျတော့အနိစ္စံတိပိစ္ဆခန္ဓာသတိဖြင့်ထေကရကဖွင့်ထားပါတယ်။အနိစ္စအနိစ္စဆိုတာခန္ဓာ၅ပါးအဲ့ခန္ဓာ၅ပါးတို့ရဲ့ဖြစ်ပြီးပြည့်တဲ့အနိစ္စသဘောကိုမြင်အောင်ကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာယသုံးဓာတ်တင်ကဝိပဿနာရှုပါသုံးသပ်ဖို့ရန်အတွက်မြတ်စွာဘုရားဟောတယ်။ဟောလိုက်တော့အဲ့ဒီအပိုင်းမှာပကိဉ္စကသင်္ခါရခေါ်တဲ့ဇာဏံတရားမှကျွင့်ကြံနေသေးတဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးဌာန်တည်ပြီးတော့ဝိပဿနာရှုဖို့ဘုရားရှင်ဟောပါတယ်နော်ပေါင်းလိုက်တော့စရုပ်က၄ခု၄၄လီ16ဝင်သက်လေးမှ16ထွက်သက်လေးမှ16ပေါင်းလိုက်တော့32မျိုးအဲ့ဒီ32မျိုးသောအချင်းအမှတတိခိုင်မြဲတာကိုသောတ္တဝါအတ္တတိသတ္တဝါပတ္တတိဒီလိုဆိုလိုကြောင့်အထက်ကထက်ကရှင်းထားတယ်ရှင်းထားတဲ့အတွက်ဒီရှင်းလင်းချက်အရာကတော့အရှိမအရှိကနံပါတ်1အတူကနံပါတ်2အစမ်းဆုံးကနံပါတ်3ငိမ့်အောင်ငိမ့်သက်တော့အောင်ကျင့်တာကနံပါတ်4ပေါင်းလိုက်တော့50နဲ့40မာတိပရဏသုတ်တံမှာဘုရားရှင်ကအဲ့ဒီ40ဟောပြီးတော့ဝိပဿနာကိုကုပေးလိုက်ကုပေးလိုက်တဲ့အခါကျတော့ဒီပိဒုတိယစရုပ်ကတတိယစရုပ်ကစရုပ်ဓာတ်စရုပ်ကဒီမပါတော့ဘူးလားဆိုတော့ဒီလိုပဲအကျုံးဝင်သွားပါတယ်ဘာဖြစ်လို့လဲစရုပ်ကဝိပဿနာပိုင်းဖြစ်တယ်နော်ကဲအဲ့ဒီမှာနည်းနည်းပြည့်တတ်တယ်နည်းနည်းစဉ်းစားကြည့်ပါကုသီဘုရားရှင်ကကာယ ानु ပါဒနာတိခံမှာအာနာပါနကကုလို့စက်ချင်းစက်တင်းပြီးတော့ဟောနေဟောနေတဲ့အပိုင်းမှာဘုရားရှင်ကဘယ်ဆင့်ဒီဟောလိုက်တယ်လို့မေးတော့အာနာပါနငြိမ်သက်သွားအောင်ငြိမ်သွားအောင်ခြုံငြိမ်သွားအောင်ကျင့်ပါလို့ဒီဆင့်ဒီဟောထားတယ်အာနာပါနဒီဘယ်ချိန်ကမှခြုံငြိမ်မလဲသရုတ်ဒဇံဓမ္မတိစိုက်တဲ့အချိန်ကမှခြုံငြိမ်ပါတယ်ပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ဘယ်လိုပေါ်မလဲလို့မေးတော့ခုနကဝင်သက်လေထွက်သက်လေလေးကိုငြိမ့်သက်အောင်ကျင့်ရကနေပြီးတော့စိတ်ကအလွန်သိမ့်မွေ့နုညံ့နေတဲ့ဝင်သက်လေထွက်သက်လေအာယုံမှစိတ်ကငြိမ့်သက်ငြိမ့်ပြီးကတ်သွားပြီဆိုလို့ရှိရင်အနည်းဆုံးပေါ့လေ7တိုင်း15တိုင်းလောက်ထိုင်နေရပြီဆိုရင်တော့မြတ်တော်အဖြစ်နမိတ်စာပေါ်တတ်ပါတယ်ပါရမီရင်ညောင်းနေတဲ့တော်ကောင်းဖြစ်ဖြစ်ရင်တော့တိုင်းတွင်းမှာနမိတ်တွေကကျူရကနေပြီးတော့ကြီးတောက်သွားတဲ့အဆင့်ကြီးကုသတတ်တယ်။ပါရမီနည်းနည်းနှုတ်နေမှဆိုလို့ရှိရင်တော့မိခိုးရောင်ပြန်ဖြစ်တတ်ပါတယ်။မိခိုးရောင်မှလည်းဘောဇတ်မှာတော့မိခိုးရောင်ပဲဖြစ်ဖြစ်အဖြူရောင်ပဲဖြစ်ဖြစ်အကြီးပဲဖြစ်ဖြစ်ဘောဇတ်မှာတော့မခိုင်သေးဘူး။ဝင်လေထွက်လေကိုလက်မလော့တန်းရှုနေရပါတယ်။ရှုလိုက်ရင်တော့ဝင်လေထွက်လေကစိတ်ဝင်လေထွက်လေအာယုံမှစိတ်ကညီဝတ်စွာကပ်ပြီးတည်သွားကြပြီဆိုရင်တော့နမိတ်ကခိုင်သွားတတ်တယ်။နမိတ်ဒီအနေဆုံးတဏှာကြီးလောက်ခံရင်တော့စိတ်ကနမိတ်မှပြောင်းပြီးကတ်ချင်းကတ်သွားတတ်မကတ်ခဲ့သော
the Nailo, the Ninamega, kind of being seen, and the main bomb of young Missy guy. So the tournament, the way one name Galumiavo, Galay, Jogan, okay. Namedi Ninia, a Namega, Bondra, Bello, Shidrello, the sugar, Lamido, Major, Era, the Mamita, Pavilu, and the Romian. Namega, Bondra, and Bello, Shidrello, Dicket, and Adilo Fishing, Gomme, Dilo Bonly Boy, and Gomme, Holo Bonly Boy, and Gomme, Ayos, the Gunit, and the Wooded Yavido, Dinamega, Jogan. When he dwell in a bomb, mother's wagon on a shooting, but the maker at his sea of young men who aboard, she said, you know, the media, Bondra, Mimu, young men, but that part, no? Tajo, see, Dago, a Tegra, Zeragar, Dinyaza, Pavana, Dinya, Guebia, Mood, Jock, the media, Guebia, eh, come attend the Kure, Chiba, say, a budget, the media, Mimu, Bonnie, as a little me, eh? Pavana, Dinya, Guebia, Mood, Jock, the media, Guebia, a little Tegra, Quentari. We don't remember Madiga, Zeragale. Bhavana dinya suraga di namai ma po mi le ma di lo namai kle po yin kaung me so de a mat dinya le ko ba da bhavana dinya lo di niya ma so lo de so de chaung shin tha de no di de tajo tajo tu de na lo chin ne pogu ri ga ro hou mho ne ne san chi ja ba de san chi yin lo tamari khan ya hout de mho hu na le ba de no di namai ko ka za lo ya ba de shi chin shi lo ya de to chin to lo ya de Wine, wine, yard, a few jin, few yard, a wadin, wallow yard, and nijin, nilo yard. And he looked at that, by Joshi, little mid of Bama and Joe Mashiba, who so be. We do him at Sagrama, Adija, Saint Haver. Taja. All are in Namay above my Bavana things that news of Gabi, Divo, that Luyan Pit. Any Namedi, will it dwell in it, the Dare Pibiran, Nadivia, Tomo, attend, no come, no come, Yama, Gabi, Bonnie, again, no book. We need a mother of Angulo, Miade Bogo, Yajabar. Eddie Nadibia, then the Gambiali, Magabi Bolo, Eddie Namay Boma, Zigam, Gabi, Kalayan, Dinamega, Shizin, Shivazi. She is a lot like me, Sigga, like Gino, Malu, Nadibia, and Nigas of Nialima, basically, Gabi, and Namay Boma, Sigin, or Gab. Namego Gini, Baima, Dema Sigliga, Nyosa Gabi, Winnie, Dro. Winnie, the dying on body. When the little of you are a girl, say, do shoot a thinking of Yando up in Harry out of Pitava. Having an iron gun in the main bomb, I think that, Janel need. That in the main bomb, I think Greg and Yosa Gabi, Dinavi, the nine and nine cents of the Yosa Gabi, Dinavi, so you know. Twerging come by Bagadi, when it's really good, Yama Shuna. The main goes you like Bagadi, when it's really good, Shula, ain't no cooking again, you know, Yando up in the Marie Maswell. Namega Kainilo, Namibo Mazinga, Gandhi, Swain, Bagadi, Willie Twelly, Gujamadi, Papilu. Bagadi, Willie Twelly, Namega, the Dari Pinilo. The Dari Mapi, they will swain up Namigo Majiba, the Dari Pidi, they are Willie Twelly, but the Feather Geneva. No? Arijago Mazigriga, a drummer go both on the Namega at her when that. A bimber will sing a yoga and Namega again quarter that. Era de joga landwa no mai the win twa bi so bi landwa no nakong ni aung lo so la ba so la de joga le di lo la xiao ja a yi lo tu ga sait jiao le twa tin ne de ne the no mai de ga yue sha twat da ba le ta jao di win le twet le so de ayung bo ma bauna sin kle ni yo twa kat bi di ni ya ga ni no mai bo ma piao bi sait kat twa bi li so yin kat tan tha lai do ma khwa ne sait ga le a twin a bian go twat ma twa aw le jin pe ba Dwimble and like you, machine, Dwimble and like you, machine. I didn't know you was a gabby nilo, the 99 cent of a new york got TV solution, a talking gamma, Zanigo Gulo Java, no? Ramazandria, Zandaria, Zanzuria, Zanzuria, Zanigo. Mamadi is not in Gong Gondro Gulo Yadova, no? Mia Avendi, Padibaga, Gunaga, Migo Yongara, Oga Nami, Puniraga, Padibaga, Nami. Kau juga gitu, lon jilin tau gak bi ni raga ro, ogan beri baga nama itu khobar. Beri baga gak mula anabanan pontu ni de nama itu sulubar. Hari beri baga nama itu mah, naik sah deh niwas gak bi di ni bi soina niurna ni ni lelai jengka dapat. Kami dah jengka mah pramazan duriya zandra zandra di zani gu guhan bar. Hari lo zani gu re bogo gak, tapi tak zani gak bogo gak. Dizani go Jacamido, Duga, we bother a good home. We bother a good air by my little Maria Niga Bogoga Nihna Nishiba Zanandia Degan is Savido Nanga Madanga, we bother not. Take you with the Kango good and Namaruba Brazil and Yamango good and Nilashi.
Domo Nangamadanga Masaji Meduga, Yoga Madanga Savido. We bought a deity with the Sangango, Namaruba Brisida, Nyango Ya on Judah Jane Pugule, she, Namushiba, no? Duga Tamada, Tamadi, Agoni, Nambangan is that, Vido, Denzile, Yat, Yobanga, Denzile, Yat. Namanga Savi, Denzi Jane, Solution of Tobago, Benadia Sashua, Lelumino, Sanadiatico Sashua, no? Anabana Briva and Amigo, I will be people needed, Zananiari in Dema. A two of him Zana, the Mabadi, we did a dream, but did he the Zananiari go shoe, a Sagraga, no jata. Adiga Miga Zana, we did a dream, but did he need a Zananiari got a shoe, Madame, to kill you, no? Adilo Zananiari goes up, you. Then he belongs into Boga, Balo de Le, Zananiari, Bago, me pin it less of you. Zanandiyadi miya pshite yogiyadi ko jantiyadi. Chilaydiya kama di zanandiyadi di hariyahudhu ko mipite. Hariyahudhu wa bari lelo lambi dakwa jilaydiya singkama hariyahudhu ma buriyo upadayo kore. Maza limyoda yogiyadi disi nida patuwa. Eri yogiyya ka yogiyya zanandiyadi ka nandiyya yonhanna paati ma sabiro khoyar. Era ka nangamadanga ni sabiro dedi wito disa kan kuho ma. Ari Damara Yaniga Bogoga, Nangamadangan is Savido, Diddy Widori, Magujimu, Pelulum Yoga Matangan is Sangu Kulu Yak, Taka Tamu, no? Nanda go, Doda Vibana Yaniga Bogos Rashijava. Doda Vibana Yaniga Bogos Raga Zandamarigo Duga Achi Makano Zandamarigo Achi Makame Abana Zandamaria, Amato Vene Duga. Deity without is the Kango Daya Duga Majin. Deity without is the Kango, Kango Chimakamba, and say Kancho Vido, Deity without is the Kango Daya Dwajin, so ye Kodro Ganga, Bagan is the Atawa delay. That is Siganga, Yigiba. Mimiroga, Wibadana, Tomho. Deity without is the Kango Daya Dwajin, Tabinet Zangola, Chimakamu, Bagosa, Atawa, so that Sigan Nilan, Madibus in Lungangu, and Lacho Madonna Mula. Any prince of Jacqueline Pony Yubia, no? Don't doubt we but the Nayani go, Bana, Yami, Wawa, the Mata, Yani go. The Dudadu, Wawa, Tani, Old Dana, did than Dadu Breka, Mukana, Yadra Muka, Wadena. Think about Dawa, we Tara Dawa, Zadado, Dadu, your Breganadi. Don't doubt we but the Nayani go, Bana, not the Mudoga. Don't doubt we but the Nayani go, what don't doubt we but the Nayani go, Bogo di Lagau. Ya mewawa dhammata yani gova. Ya mewawa dhammata yani gova. I dhammata yani ga bago di lagao. Kunaka zandamari go achi khangere dhammata yani ga bago do lagao. Domho. Deni vito di sakango daya dwa jenne de doda vipadna yani ga bago di do lagao. Bago ba namyo le namyo. Ari bago namyo ga basa shuam le. Doda vipadna yani gova. Doda vipadna yani ga bago di lagao. Ya mewawa dhammata yani gova. In the Mata Yaniga, Bogo di Lagau. Sadu Dadu Wawatani, Sadu Dadu Wawatanga Matampa in Net. O Danam Puso Ake be Gondo. Did than Dadu break up Mugana, Toto Daji Livago, Dizzy John Chitte. Nilan to Dwayne, Inyatta Muga, what they not the Nini assumption. Think about Dova, a Jenny Afian Dolago, which are Dova, a Jenny Afian Dolago. Sadado Dadu Yon Daji Leva Dogo Breganadi Nyampin Bansha Yu E. Dilo saying Zandamani go Achimakan Yeme, we badana go day, Dwajin, Doda, we badana Yaniga, Bogo di Bagosa, you are men. Daji Leva, no? Zandamani Dego Yashio Ato Bibi. Zanya Mira Drogon Doga Le. Nangamadangan is a bit did with the Gamma Gujime. Yoga Matangan is a bit did with the Gango Gujinus and Bagosa, you are men. Taji Leva.
အဲ့ဒီဓာတ်ကြီးလေးပါရှုဖွာပုံနဲ့ပတ်သက်လို့အကျဉ်းဤအကျဉ်းဤနှစ်နည်းရှိတယ်တနည်းနည်းဖြင့်ရှုဖွာပါသိသိပါလို့ဒီလိုဖွင့်ပြထားတယ်ဘာကြောင့်လဲအကြောင်းကြီးတွေကတော့ဒီလိုပါဦးဇင်းတို့သမထဘိုင်းမှာသမာဓိထူထောင်ပုံနဲ့ပတ်သက်ပြီးတော့ဘုရားရှင်ကမ္မထံ40ဟောထားပါတယ်ဒါအားလုံးလို့ကြားဘူးကြပါလိမ့်မယ်သမာဓိထူထောင်တဲ့အပိုင်းမှာကမ္မထံ40ရှိတာမှန်တယ်ဒါပေမဲ့လို့ဒီသမာဓိတစ်ခုကိုအချိန်ခံပြီးတော့ဒိဋ္ဌိဝိသုတိသက္ကံကုလာပြီဆိုလို့ရှိရင်ဝိပဿနာပိုင်းရောက်လာတဲ့အချိန်ခါမှာကမ္မထံဘယ်နှမျိုးရှိတယ်လို့မေးရင်ယုတ်ကမ္မထံနံကမ္မထံဆိုပြီးတော့ကမ္မထံဘယ်နှမျိုးရှိလဲနှမျိုးပဲရှိတယ်အဲဒီကမ္မထံနှမျိုးရှိတဲ့အခါမှာဘုရားရှင်ဒီယုတ်ကမ္မထံကိုဟောရင်ဘယ်လိုဟောတယ်လဲတထဘဂဝါရူပကမ္မထာနံကထေတောသင်္ခေပမနတိကာရဝတိနာဝဝိထာရမနတိကာရဝတိနာဝသတုဓာတုဝဟောဌာနံကထေတိတထတောယုကမ္မထာနံကမ္မထာနှမျိုးတို့တွင်ဘဂဝါဘုန်းတော်ကြောင့်ပါတဲ့ခြင်းဖျားရှင်သည်ရူပကမ္မထာနံယုကမ္မထာကိုကထေတောဟောကြားပြသဆုံးဆုံးမတော်မူခဲ့သည်ရှိတော်သင်္ခေပမနတိကာရဝတိနာဝအကျဉ်နှလုံးသွင်းနီဤအစွမ်းအားဖြင့်တော်လကောက်ဝိဓာရမနတိကာရဝတိနာဝအကျဉ်နှလုံးသွင်းနီဤအစွမ်းအားဖြင့်တော်လကောက်သတုဓာတုဝဝဌာနံသတုဓာတုဝဝဌံကမထံကိုတထေတီဟောကြားပြတာဆိုဆုံးမအမြဲဓမ္မတာဖြစ်တော်မူပါ၏အထကရာကြီး၄ဆောင်လောက်မှာပုံစံတူဖွင့်ထားပါတယ်နော်မိဇိမနိကေမူလဗန္နာတအထကရံစာမျက်နှာ240-241လောက်မှလည်းဒီအဖွင့်ပါပါတယ်နော်မဟာသတိဗရဏတုတ်တံကျင့်စဉ်ကိုဖွင့်ဆိုတဲ့အပိုင်းမှာဒီတန်းအတိကျောက်ဖွင့်ထားတယ်ဝေဒနာနုပါဒနာအပိုင်းမှာပါဒီတော့ဘုရားရှင်ကယုတ်ကမထံယုတ်ွယ်နဲ့ပတ်သက်ပြီးတော့ဟောခဲ့ရင်ဓကမထံအကျဉ်းဤဓကမထံအကျဉ်းဤဆိုပြီးတော့ဘယ်နည်းဟောတယ်လဲနည်းပဲဟောတယ်ဒီတော့မိမိတို့ကယုတ်တရားယုတ်ကျင်နေဆိုရင်ဘုရားဟောတဲ့အတိုင်းဓကမထအကျဉ်းကြီးကစပြီးရှုခြင်းလည်းရှုနိုင်ပါတယ်။ဓကမထအကျဉ်းကြီးကစပြီးရှုခြင်းကလည်းရှုနိုင်ပါတယ်။အကျဉ်းကြီးအကျဉ်းကြီးနှစ်နည်းလုံးရှုခြင်းလည်းရှုနိုင်ပါတယ်။ရှုသွားတဲ့ထုံးဣန္ဒုကောပမသုတ်တံမှာရဟန္တာမထေရမြတ်ကြီးတစ်ပါးရဲ့ထုံးလားရှိပါတယ်နော်။ဒါကြောင့်မိမိတို့နှိမ့်ချင်ရနိလန်ရွေးချယ်ခွင့်ရှိပါတယ်။သို့တော့ရွေးချယ်တဲ့အပိုင်းလေးမှာတော့မိမိတို့နိလန်မှန်ဖို့တော့မလိုဘူးလား။လိုတယ်။ဒီတော့မိမိတို့ခုခေတ်သုတ္တဝိပဒနာယန္တိကပုဂ္ဂိုလ်လို့တော့အမိခံတယ်။ဒါပေမဲ့သုတ္တဝိပဒနာယန္တိကပုဂ္ဂိုလ်လို့အမိခံပြီးဓာတ်ကြီးလေးပါးကိုတော့စပြီးမရှုဘူးဆိုရင်ထောပုဂ္ဂိုလ်ဒီစီကံလွဲချော်မနေဘူးလား။လွဲချော်နေပြီ။လွဲချော်ရင်ဘုရားဟောတဲ့ယုံနာရှုလို့ရပါအောင်မလား။မရတော့ဒါစီကံစဖောက်ဖြစ်တာ။စီကံကိုမလိုက်နာတဲ့အတွက်ဘုရားဟောတဲ့ယုံနာကရှုလို့မရတာ။စီကံမလိုက်နာလို့ရှုမရတယ်လို့မပြောဘူး။ဘာလို့ပြောလဲ။ဩဘုရားဟောတဲ့ယုံနံဆိုတာကသဗ္ဗညုသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ရဲ့အရာတာဖြစ်တယ်။သာဝကရိရဲ့အရာဖြစ်တာမဟုတ်ဘူး။သူကဒီလိုလဲပြောတယ်။အဲဒီလောက်ပြောတာကလည်းတချို့ကြားရတယ်။တစ်ချက်။နောက်တစ်ချက်ဘာပြောသေးလဲ။သွားပြီးရှုမနေနဲ့တော့ကြယူကုန်လိမ့်မယ်။ဟောပြောရတယ်။ကဲဒီဝန်ကြီးတွေယူကြ။ဟမ်ဟုတ်ကဲ့လား။ဟမ်ဘုန်းကြီးကငယ်စဉ်ကကဘုန်းကြီးနဲ့တော်တဲ့နေတော့ဆရာတော်တစ်ပါးကစမ်းပြီးတော့ပြောတယ်။သူကမရိယာနဲ့ပဲဂုရုခုမရိယာနဲ့မလန်းမကန်း၄၅၆မိန်လောက်ကြာမယ်ထမရဲ့ဂုရုခုအတွင်းမှာသူက၃နှစ်လောက်တရင်သုံးခဲ့တယ်။၃နှစ်လောက်တရင်သုံးပြီးတဲ့အခါဖြင်းရောကစွဲရော။တကြီးပူရော။အဲဒါနဲ့ဆရာဝန်ကြီးသူကနေကုသပေးမယ်ဆိုပြီးတော့တာဝန်ယူပြီးတော့ကုသလိုက်တဲ့အခါယောနဲ့နီးစက်တဲ့တဏှာပြောင်းရတယ်။ရဏိသတရားနဲ့ကြောင်းလိုက်တဲ့အခါဝါကြောင်းလေးတစ်ခုဆောက်လုပ်ပြီးဒီကရုံမတိကအလှူဒါန်းတော့အဲ့ဒီကြောင်းလေးမှာပဲသတင်းသုံးပြီးဆရာဝန်ကြီးမန္တလေးကဆရာဝန်ကြီးတူကပဲကုသပေးပါတယ်ဒီပြင်းပြင်းယောဂကတော့တက်တာတော့ပါအဲ့ဒီလိုပဲယောဂကူရင်းနဲ့ယောကြောင်းမှနေရင်းနဲ့တပည့်လေးတစ်ပါးရလာတပည့်လေးတစ်ပါးရလာတဲ့အချိန်ကကြတော့ဒီတပည့်လေးကလည်းကိုယ့်ဆရာသမားနေခဲ့တဲ့ဂူဆိုတော့သွားနေခြင်းနဲ့ဆိုပူဆာတယ်ပူဆာတော့ဆရာတော်ကလည်းခွင့်ပြုလိုက်ပါတယ်ဝင်ပြလိုက်တဲ့အချိန်ကကျတော့အဲ့ဒီကိုတော်လေးကအဲ့ဒီကူတဲ့သွားပြီးတရင်သုံးတယ်။တရင်သုံးလိုက်တဲ့အချိန်ကကျတော့ဘာဖြစ်တယ်လဲ။ပြဿနာကြီးတစ်ခုပေါ်တယ်။ဒ
ဒီနေ့ကုရဲမှာသူကထိုင်းမိနေရင်နဲ့ပြည်စပတ်ကြီးထုံးပြီးတော့အမျိုးသမီးတယောက်ကသူ့လာပြီးမဲ့ပြတယ်ဆိုတာအဲ့ဒါနဲ့စိတ်တွေဖောက်ပြန်ပြီးယူသွားတာယူသွားတဲ့အချိန်ကကျတော့ဆေးကုလို့မရတော့နောက်ဆုံးလူထွက်လူထွက်ပြီးရွာတဲ့ကနေသူ့ကိုအယူလို့ပဲအတိမှပြုထားတယ်အယူလို့အတိမှပြုထားရကနေပြီးတော့ဒီနေ့တော့ဆရာတော်ကသူ့ကလာပြီးတော့ဘုကြီးဝင်ငယ်ပြင်းနဲ့နှိပ်ပေးတယ်နှိပ်ပေးရင်လည်းသူကဘာပြောလဲကျတော့တပည့်တော်ကသူများတွေကအယူအယူလို့ပြောနေကြတယ်အမှန်ကတော့မြတ်စွာဘုရားကပုထုဇဉ်ောပုံမတကောပုထုဇဉ်မှန်သမျှအကုန်အယူကြီးလို့ဟောထားတာပါတဲ့သူတို့ကတပည့်တော်ကသာအယူလို့ပြောတယ်သူတို့ကတော့မယူတဲ့အတိုင်းပဲအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ဝါနှလုံးဆက်လိုက်ရင်ထထင်းနေဖြစ်တာကြီးပဲလေအတူတူပဲအဲဒီတော့အကုန်လုံးအယူကြီးပါပဲတဲ့ဟုတ်တယ်မဟုတ်လားပုထုဇဉ်မှန်သမျှကတော့ဘာဖြစ်လဲအယူပဲတို့တော့လေဒီနေရာမှာဥစဉ်ပြောကျင်တာကတရားရှိလို့ယူတယ်ဆိုတော့ပုံစံဟန်နဲ့ခြောက်လိုက်တဲ့အတွက်ဘာဖြစ်တယ်လဲတစ်ဖက်ပုဂ္ဂိုလ်ဒီမှာအန္တရာယ်ဖြစ်တတ်ပါတယ်ဒါတော့နည်းနည်းတတိရှိကြပေါ့နော်တရားအထုတ်တဲ့ယူတယ်လို့တော့ဘုန်းကြီးမဆိုလိုပါဘူးနော်ဘယ်ဌာနမှာပဲဖြစ်ဖြစ်သူ့ရဲ့ပါရမီအားလျော်စွာပေါ့လေတရားရှင်တက်တော်တင်ရှားရှိစဉ်အခါမှာလည်းစိတ်ဖောက်ပြန်ပြီးရွတ်တူသွားတဲ့ပုဂ္ဂိုလ်ကြီးရှိကြပါတယ်အဲ့ဒီပုဂ္ဂိုလ်ကြီးထဲမှာပိတ္တုံမတ္တကခေါ်တဲ့သဲကြီးပြက်ပြီးတော့ယူတဲ့ပုဂ္ဂိုလ်ကြီးစိတ်တော်တော်လေးဖောက်ပြန်ခဲ့ရင်အနာပတ္တိအဘမတင့်စီဆိုပြီးတော့ဘုရားဒီလောက်ကြီးကရုဏာရှိထားပြီးတော့ခွင့်ပြုထားပါတယ်။ဘုရားရှင်လက်ထက်တည်းကဒီလိုဖြစ်ခဲ့ဘူးတယ်ဆိုရင်ခုခေတ်မှာလည်းဒါတော့ဘယ်နေရာမှာမဆိုဖြစ်ကောင်းဖြစ်တတ်ပါတယ်နော်။ဒါကြောင့်ဒီနေရာမှာအဲ့ဒီလိုဖြောက်တဲ့ပုံစံကတော့တစ်ဖက်ပုဂ္ဂိုလ်ကြီးအတွက်အန္တရာယ်လည်းဖြစ်တတ်ပါတယ်။ဒီရုပ်ဒီနာနေကိုရှုမရဘူးဆိုတာကဘာအခြေခံလဲ။ဒီကံကိုမလိုက်နိုင်တာကအခြေခံပါတယ်ဒီတော့သမထယန္တိကပုဂ္ဂိုလ်ကသူဇန်သမာဓိကိုအခြေခံပြီးတော့ဝိပဿနာကုတယ်သို့ဥပ္ပဆရာသမာဓိပေါ့ဇန်နဲ့ကန့်နေတဲ့သမာဓိတစ်မျိုးကိုအခြေခံပြီးတော့ဝိပဿနာကုတယ်ဒုတိယဝိပဿနာယန္တိကပုဂ္ဂိုလ်ဆိုလို့ရှိရင်ဘာကိုအခြေခံရလဲဓာတိလေးဘက်ကိုအခြေခံပြီးတော့သူကဝိပဿနာကုရပါတယ်ဒီတော့ဒုတိယဝိပဿနာယန္တိကပုဂ္ဂိုလ်တော့အမိခံတယ်ဒါဖြစ်တဲ့ဓာတိလေးဘက်ကတော့စမရှိဘူးမရှိခရင်ထောပုဂ္ဂိုလ်ဒီဒုတိယဝိပဿနာယန္တိကပုဂ္ဂိုလ်ဟုတ်သလားမဟုတ်ဘူး။ဘုရားဟောတဲ့ယုံနာကသိနိုင်မလား။မသိနိုင်ပါဘူး။သိလည်းမသိကြပါဘူး။မသိလို့ရှိရင်နာမရူပပရိစ္ဆေဒဉာဏ်ကရမလား။မရဘူး။နာမရူပပရိစ္ဆေဒဉာဏ်မရတဲ့ပုဂ္ဂိုလ်တယောက်ကဒီယုတ်ဒီနန်ဒီဘာကြောင့်ဖြစ်ပါလဲဆိုတဲ့အကြောင်းတရားတွေကိုဟုတ်တယ်မှသာသိရောမလား။မသိတော့ဘူး။အခြေခံဖြစ်တဲ့ယုံနာမှမသိတာ။ဒီယုံနာဟာဘာကြောင့်ဖြစ်တဲ့အကြောင်းဆိုတာလည်းသူဟုတ်တယ်မှသာမသိတော့။မသိတဲ့အတွက်ပြည့်စုံပရိကဉာဏ်လည်းရမလား။မရဘူး။နမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိကဉာဏ်မှမရတဲ့ပုဂ္ဂိုလ်ကဘယ်ပုံဘယ်ဘက်ဗဏီလာအဖြစ်အကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်တည်ပြီးတော့ဝိပဿနာရှုလို့ရမလဲမရနိုင်တော့ဘူးဝိပဿနာဉာဏ်ဖြစ်ပါဦးမလားမဖြစ်တော့ဘူးဒါပေမဲ့ခိကတော့ဖြစ်တယ်လို့ထင်နေတာပါနော်ဒီတော့ခုဒီနေရာမှာဘုန်းကြီးပြောခြင်းတဲ့အချက်ကဒီအာနာပါနဘိုင်းလေးမှာခုနကနံပိုင်းဇာဏတရားကနေစပြီးတော့အင်းစည်းတဲ့ဤဒေဋ္ဌိဝိသုဒ္ဓိသက္ကံကူတဲ့ဤယုတ်တရားကနေစပြီးဒေဋ္ဌိဝိသုဒ္ဓိသက္ကံကူတဲ့ဤနှစ်နည်းရှိတယ်နော်နှစ်နည်းရှိတဲ့အခါကျတော့ဒီယုတ်တရားကနေစပြီးရှိရင်ဘာကရှိမလဲဓာတ်ကြီးလေးပါးကစရှိမယ်ဘယ်လိုရှိမလဲပထဝီဓာတ်အာဘောဓာတ်ဤဇောဓာတ်ဝါယောဓာတ်ဒီဓာတ်လေးပါးသိအောင်ရှိရပါတယ်နော်အဲ့တော့ပထဝီဓာတ်ဆိုတာကမာတဲ့သဘောကျန်းတဲ့သဘောလေးတဲ့သဘောပြော့တဲ့သဘောချောတဲ့သဘောပေါ့တဲ့သဘောအဘောဓာတ်ကရွစည်းတဲ့သဘောဖွဲ့စည်းတဲ့သဘောဒီဇောဓာတ်ကပူတဲ့သဘောပြီးတဲ့သဘောဝါယောဓာတ်ကထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောပေါင်းလိုက်တော့သဘောတရားကနှစ်ခုလဲ12ခုဓာတ်ကြီး4ပါနော်အဲ့ဒီမှာမာမှုထင်ရှားရတဲ့နေရာကစပြီးမာတဲ့သဘောဒီကုလုံးမြင်အောင်ရှုရတယ်ကျမ်းမှုထင်ရှားတဲ့တဏှာကစား၍ကျမ်းတဲ့သဘောလေးမှုထင်ရှားရတဲ့တဏှာကစား၍လေးတဲ့သဘောပြော့မှုထင်ရှားရတဲ့တဏှာကစား၍ပြော့တဲ့သဘောချောမှုထင်ရှားရတဲ့တဏှာကစား၍ချောတဲ့သဘောပေါ့မှုထင်ရှားရတဲ့တဏှာကစား၍ပေါ့တဲ့သဘောရှုရတယ်။ပူမှုထင်ရှားတဲ့တဏှာကစား၍ပူတဲ့သဘောအေးမှုထင်ရှားရတဲ့တဏှာကစား၍အေးတဲ့သဘောထောက်ကံမှုထင်ရှားတဲ့တဏှာကစား၍ထောက်ကံတဲ့သဘောတွန်းကံမှုထင်ရှားရတဲ့တဏှာကစား၍တွန်းကံတဲ့သဘောဒီကုလုံးမြင်အောင်ရှုရတယ်။ပေါင်းလိုက်တော့ဓာတ်သဘောတရား10လုံးဓာတ်3ပါးရပြီပထဝီဓာတ်ဤဇောဓာတ်ဝါယောဓာတ်
အဲ့ဒီတည်းသေကုကိုထက်ခက်ထက်ခက်ရှင်ရင်ဖွဲ့စည်းတဲ့အဘောဓာတ်ပေါ်လာတတ်မပေါ်ရင်တွန်းကန်တဲ့သဘောနဲ့ထောက်ကန်မာတဲ့သဘောနှစ်ခုဥစားပေးပြီးကျွတ်လိုက်မယ်ဆိုလို့ရှိရင်တော့ဖွဲ့စည်းတဲ့သဘောပေါ်လာမယ်ဖွဲ့စည်းတဲ့သဘောပေါ်လာပြီဆိုရင်ယုတ်စီမှုထင်ရှားတဲ့ဥမာသွားရင်တို့ရှားရင်တို့ရှားပြားတို့အဲ့ဒီလိုတဏှာကစပ်ပြီးယုတ်စီတဲ့သဘောကိုမြင်အောင်စိုက်ပါအဲ့ဒီလိုစိုက်လိုက်မယ်ဆိုလို့ရှိရင်ယုတ်စီတဲ့သဘောပေါ်လာပြီပေါ်လာပြီဆိုလို့ရှိရင်ဇာလေးပါဆိုပြီးတုံလိုက်တဲ့အချိန်ခါမှာဒီတန်လေးဘက်ကိုခဏကရှုတဲ့အပိုင်းမှာခဏကသုတ္တဝိပဒနာယန္တိကပုဂ္ဂိုလ်ရှုတဲ့ဤစနစ်ကတော့ဘာမှသမာဓိအခြေခံပြီးထူထောင်နေဖို့မလိုဘူးခဏကအာနာပါနသုတ္တဇံတို့လိုဇံသမာဓိတစ်ခုကိုရရှိနေတဲ့သရကုံဖြစ်ခဲ့မယ်ဆိုရင်တော့မိမိရရှိပြီးတဲ့ဇံသမာဓိကိုပထမထူထောင်ရတယ်ထူထောင်ပြီးလို့လင်းယောင်ကြီးစွိုင်းနေကပြောပြပြတက်လက်လက်တောက်ပါလာတဲ့အချိန်ခါမှာဒုအာနာပါနပရိဘာကနမိတ်ကိုရှုနေတဲ့တော့ဟိုတချမ်းဇံရဲ့ပရိဘာကနမိတ်တစ်ခုကိုပေါ့နော်ဒီနမိတ်တခုကိုရှုနေတာကိုလွတ်လိုက်ပြီးတော့ခொနကဓာကြီးလေးဘက်ကိုပြန်ရှုရပါတယ်နော်အဲဒီဓာကြီးလေးဘက်ကိုရှုလိုက်တဲ့အချိန်ကမှကျေစွန်းကောင်းဆုံးသတိစနလုံးကိုတွတ်အောင်ရှုတတ်ပြီးဆိုရင်ခြုံကြည့်ရတယ်မိမိထိုင်နေတာကိုအပေါ်ကသိကြည့်တဲ့ပုံစံနဲ့တစ်ခုလုံးငုံကြည့်ရတယ်ဓာကြီးလုံးငုံကြည့်လိုက်တဲ့အချိန်ကမှနောက်ဆုံးဓာတ်ကိုယ်သာတစ်ဖက်သာအာယုံယူထားတဲ့အတွက်ကိုကြီးခန္ဓာကိုကြီးပြောက်ပြီးတော့ဓာကြီးလေးဘက်အစုပုံကြီးပဲတွေ့နေလိုက်တယ်အဲ့ဒီလိုဓာတ်ကြီးလေးပါအစုပုံတွေ့ပြီဆိုရင်နောက်တော့ခန္ဓာကိုယ်ပြောက်ပြီးတော့ဓာတ်အတုံးခကြီးဖြစ်နေလိမ့်မယ်။အဲ့ဒီဓာတ်အတုံးခမှာဘာဝနာစိတ်ကိုညီဝဆကပ်ပြီးတည်အောင်ဆက်လင်မယ်ဆိုလို့ရှိရင်ယေဘုံရအဖြစ်ညစ်ထက်ထမိခိုးရောင်လိုလိုအဖြူစပ်ပေါ်တတ်ပါတယ်။အဲ့ဒီအဖြူမှလည်းဘောဇက်ကမခိုင်သေးဘူး။မခိုင်သေးရင်တော့ဓာတ်ကိုယ်သာဆက်ရှူနေရတယ်။ရှူလို့ကြာလာပြီဆိုလို့ရှိရင်တဖြည်းဖြည်းအဖြူကဝန်ခွားစင်လိုရှူလာတတ်တယ်။အဲ့ဒီအဖြူကခိုင်နေပြီဆိုလို့ရှိရင်တော့အဖြူမှပြောင်းပြီးတော့ဓာတ်ကြီးလေးပါမြင်အောင်ဆက်ရပါတယ်။မစိတ်တတ်ဘူးဆိုရင်တော့ဒီကိုယ်လုံးမှာရှုနေကြအတိုင်းခြုံပြီးတော့မာရသဘောဆက်လိုက်ရှုရမှာမာရဆက်လိုက်ထက်ခါထက်ခါရှုကြည့်ရတယ်ရှုလိုက်လို့မာရသဘောပေါက်ပြီဆိုရင်မာရကျန်တာနှစ်ခုပေါ့နှစ်ခုသဘောပေါက်ရင်သုံးခုဆက်တယ်ပြင်တစ်ဖြည်းဖြည်းတိုးကြည့်ဆက်နှစ်ခုလုံးသဘောပေါက်အောင်ဆက်ရအဖြူမှာ12ခုလုံးသဘောပေါက်ပြီဆိုတဲ့အချိန်ခါကျတော့မှသူပုဂ္ဂိုလ်ကဘာလို့ရတယ်လဲပထဝီဓာတ်အဘောဓာတ်တိဇောဓာတ်ဝါယောဓာတ်ပထဝီဓာတ်အဘောဓာတ်တိဇောဓာတ်ဝါယောဓာတ်အသတိဖြင့်ဓာလေးပါအာယုန်နဲ့ဘာဝနာစိတ်ကိုညွှန်းဆွန်ကပ်ပြီးဒီနေအောင်သမာဓိစိတ်ထူထောင်ရပါတယ်ထူထောင်လိုက်ရင်တော့ဒီကဲတုံးဖန်တုံးမှန်တုံးလို့ကြီးနေတဲ့အကြည့်တက်တွေပေါ်လာတယ်အဲ့ဒီအကြည့်တက်မှလည်းခொနကပြောသလိုဓာလေးပါမြင်အောင်ဆက်ဆက်ရသဘောမပေါက်ရင်တစ်လုံးစီပြန်ရှုနော်ရှုလိုက်တဲ့အခါမှာဒီအကြည့်တက်ကိုစိုက်သွားပြီအကြည့်တက်မှဓာလေးပါတွေ့ပြီဆိုရင်သူပုဂ္ဂိုလ်ကအဲ့ဒီအချိန်ခါမှာဒီအချင်းပြင်းမှာအာဂါဒခေါ်တဲ့အကြအပေါက်ရှိလျက်လို့အာဂါဒတက်ကိုမြင်အောင်ထိုးပြီးစိတ်လေတန်းနေဒီပင်နေတဲ့ကလအမှုံလေးတွေတွတ်တွေ့တယ်။ဘာဖြစ်လို့လဲ။အာဂါဒဆိုတာကယုတ်ကလတည်းရဲ့အပိုင်းအခြားလေးကိုအာဂါဒလို့ခေါ်ပါတယ်။ပရိစ္ဆေဒယုတ်လို့လည်းခေါ်တယ်။ဒါကယုတ်ကလတစ်ခုဒါကယုတ်ကလတစ်ခုဒီလိုယုတ်ကလတွေတစ်ခုနဲ့တစ်ခုရောရှင်းမှုမရှိအောင်နေကြဒေတာလေးပဲ။သူကပိုင်းခြားပြီးတဲ့ယုတ်ပဲ။ပိုင်းခြားပြီးတဲ့ယုတ်ဖြစ်ခြင်းကြောင့်သူကပရိစ္ဆေဒယုတ်လို့လည်းခေါ်ပါတယ်။အဲ့ဒီအာဂါဒတ်တက်ကိုရှုဖတ်ဖို့ရန်အတွက်ဘုရားရှင်ဒီမှာရာဟုလဝရသုတ်တံမှာလက်ရှင်ရာဟုလကိုဓာတ်၆ပါးကမ္မထံပေးတဲ့အပိုင်းမှာထည့်သွင်းပြီးဟောထားပါတယ်။အဓိကရဆရာတော်ကလည်းအာဂါဒတ်တက်ကိုရှုဖို့ရန်ဘုရားရှင်ရဲ့ညွှန်ကြားချက်ဒီဥပါဒါရုပကသနတံဥပါဒါရုပ်တွေကိုရှုဖို့ရန်ညွှန်ကြားတော်မူခြင်းဖြစ်တယ်။လက္ခဏာဟာရနိတိနိယစုပေါင်းပြီးဟောသွားတော်မူခြင်းဖြစ်တယ်လို့ဒီလိုဖွင့်ဆိုထားတယ်။လက္ခဏာဟာရနိတိနိဆိုတာကတော့ဘုန်းကြီးတို့သဗ္ဗေကျမ်းဂန်ကိုသင်ကြားပို့တဲ့ပုဂ္ဂိုလ်များသဘောပေါက်တတ်ပါတယ်။တခါတည်းဘုရားရှင်ကလက္ခဏာချင်းတူညီတာတွေကိုစုပေါင်းပြီးတော့တခါတလေတရားဟောပြီးသွား။ဟောပြီးလိုက်တဲ့အချိန်ကမှသရဝါရဲ့ဣဇ္ဇာတိယတက္ကံကိုကြည့်ဟောတယ်။ဒီပုဂ္ဂိုလ်ကနည်းနည်းလေးပြောလို့သိမယ်ဆိုရင်နည်းနည်းပဲပြောတယ်လေအကုန်ခံပြီးအကြာကြီးထိုင်မပြောဘူး။နည်းနည်းပြောမယ်ပြောလို့သိမယ်ပုဂ္ဂိုလ်ကနည်းနည်းလောက်ပဲပြောလိုက်တယ်။ညံ့ညံ့ပြောမှသိမယ်ပုဂ္ဂိုလ်ဆိုရင်ညံ့ညံ့ပြောပြီးဘာဖြစ်လို့လဲသူကနားလည်ပြီးသားဖြစ်တယ်နည်းနည်းလောက်ကလေးသူ့မှာလိုနေတယ်လိုလက်လိုအပ်တဲ့အချက်ကလေးတော့ဘုရားရှင်ကဖြစ်ဆွပြီးတရားဟောပြလိုက်အဲ့ဒါကြောင့်တခါတည်းဟံပရမတ္ထဒါသတိတက်ကပရမတ္ထဒါသတလုံးလုံးကိုဝိပဿနာရှိဖို့ဘုရားရှင်ကညွှန်ကြားပေးတယ်နမုနာဆိုလို့ရှိရင်ခုနကရှင်ရဟုလာပဲဆိုကြလို့နော်မဟာယောက်လောဝရတုတ်တံမှာဘုရားရှင်ကရှင်ရဟုလာကိုကမ္မထံပေးတဲ့အခါပေါ့ဘယ်ကမ္မပေးတယ်လို့မြင်တော့တစ်ချိန်မှဘုရားရှင်နဲ့ရှင်ရဟုလာတို့ဆုံးခံကြွတယ်ရှင်ရဟုလာကလည်း32ပါးသောယောက်ျားမြတ်တို့၏လက္ခဏာနှင့်ပြည့်စုံနေတဲ့သူတော်ကောင်းဖြစ်ပါတယ်
ဘုရားရှင်ကလည်း32ပါးသောယောက်ျားမြတ်တို့လက္ခဏာနဲ့ပြည့်စုံနေတဲ့သူတော်ကောင်းဖြစ်တယ်။ဒါပေမဲ့ကွာဟကျက်နေရှိနေတာကဘာလဲလို့မေးတော့ဘုရားရှင်ရဲ့ခန္ဓာကိုယ်ကဘုနကဗျာမလို့ခေါ်တဲ့ယောင်ကြီးတော်ကြီးကသင်္ကန်းကိုထုတ်ဖောက်ပြီးတော့ခုလိုမိသီးတစ်လုံးကိုအပေါ်ကသင်္ကန်းဇက်လေးပတ်ထားသလိုပေါ့နော်။အပြင်ကိုထုတ်ဖောက်ပြီးတော့ယောင်ကြီးတော်ကြီးကကွန်မြူပြီးထွက်နေတယ်အဲ့ဒီလိုကွန်ပျူတာနဲ့32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်နှင့်ပြည့်စုံသည့်ဘုရားရှင်ရဲ့နောက်တော်ဘက32ပါးသောယောက်ျားမြတ်တို့၏လက္ခဏာနှင့်ပြည့်စုံနေတဲ့ရှင်အဟုလကကပ်ပြီးပါသွားရတာဖြစ်တော့အမတန်တင့်တယ်နေတဲ့ရှင်ပြည်တော်ကြီးတို့ဦးရဲ့နောက်ွယ်ကနေအမတန်လှပ်ပတ်တင့်တယ်နေတဲ့ရှင်ပြည်တော်ငယ်လေးတစ်ကောင်လိုက်သွားရတယ်သိတူတယ်သိပြီးတော့ကြီးညိုပဲဖြစ်နေတယ်ကြီးညိုပဲဖြစ်နေတဲ့အချိန်ကကျတော့ရှင်အဟုလကဘယ်လိုစဉ်းစားလဲဘုရားရှင်သည်32ပါးသောယောက်ျားမြတ်တို့၏လက္ခဏာနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်။အကယ်၍သာဘုရားရှင်သည်သေဇဝရမင်းကြီးဖြစ်ခဲ့မယ်ဆိုရင်ငါဟာတာကြီးယရနာဖြစ်မှာပဲ။သူကဒီလိုစဉ်းစားတယ်။အဲဒီလိုစဉ်းစားပြီးတော့ဆုံးခံသွားတော့ဘုရားရှင်ကသိတာနဲ့နောက်တစ်ပတ်ပြန်လှည့်လိုက်။ရဟုလား။သင်သည်တသမတိဟယာဟုလယံကိစေရူပံတိဒါနာကတပိစ္ဆုပန္နံဣဇဒံဝဖိတဝါဩဒရိကဝဒုက္ခမဝါဤနဝပဏိတဝယံတုရေတန္တိကေဝသဗ္ဗရူပံနိတံမမနိသောဟမတ္တမိနမေသောအတ္တတိဧဝမေတံယထဗုဒ္ဓံဓမ္မပညာယတတပံဒီလိုခေါ်လိုက်အတိဏကပိစ္ဆုပန္နံဣဇဒဗိဒါဩဒရိကဒုက္ခမဟိနပဏိတဒုရတန္တိကသင်္ဆက်တမျိုးသောအချက်ဖြင့်ဒီနည်းနဲ့ဒီယုတ်တရားတွေကိုငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်တနည်းအနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါဒီလိုဘုရားရှင်ကလက်ပြီးအမိန့်ရှိလိုက်အမိန့်ရှိလိုက်တဲ့အချိန်မှာရှင်ရဟုလကဘာပြန်လျှောက်ထားလဲရူပမေဝတုက္ကတရူပမေဝတုက္ကတမြတ်စွာဘုရားဒီပြီးတော့ယုတ်ကိုပဲရှုပါမလားယုတ်တစ်ခုတည်းကိုပဲရှုပါမှလားလို့ဒီလိုမေးတော့ဝေဒနာမိရဟုလသင်ညာမိရဟုလစသည်ဖြင့်ဝေဒနာသင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးလုံးကိုပဲဒီတန်းရှုပါလို့ဘုရားရှင်ကထင်ကြားလိုက်ငင်းကြလိုက်တော့ရှင်ရဟုလာကဘုရားရှင်တို့ရဲ့အဆုံးအမအမည်ဒီမှာအမတန်ရခဲ့တယ်။ဒီနေ့ငါဘုရားရှင်ရဲ့အဆုံးအမကိုရရှိပြီ။ဒီတော့ငါရရှိနေတဲ့အတွက်ပြည့်စက်ပြီးတော့ငါဆုံးခံဖို့တော့မတော်တော့ဘူး။ဒီတော့ငါကြောက်ပြန်ပြီးတော့ဒီဘုရားရှင်ရဲ့အဆုံးအမအတိုင်းတရားနှလုံးသွင်းတော်မယ်ဆိုပြီးတော့ချက်ချင်းကြောက်ပြန်လှည့်သွားတယ်။လှည့်ပြီးတော့ကြောက်တဲ့အတွင်စိတ်တော်ကြောက်တဲ့အတွင်မှာတင့်တယ်လျှောက်ပတ်တဲ့သူပင်အောင်မှထမ်းပြီးတော့တရားနှလုံးသွင်းလိုက်တယ်။လုံးသွင်းနေတဲ့အချိန်ကမှရှင်ရဟုလာရဲ့အရေးချင်းအစဉ်အတန်းကိုကြည့်ပါအတိတ်နာဂပိစုပန်ဣဇဒဗိဒ္ဓဩလာရိကဒုက္ခမဟိနပဏိတလူရတန္တိကခေါ်တဲ့တစ္ဆက်တမျိုးသောအဖြစ်ဖြင့်ဒီနေတဲ့ဒီခန္ဓာ၅ပါးအကုန်လုံးကိုသူကအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုနိုင်တဲ့အဆင့်ရောက်နေပါတယ်ဘုမတိဘမတိသာသနာတော်ဝင်ရောက်စွာဘာမှနားမလဲတဲ့ပုဂ္ဂိုလ်တစ်မျိုးဟုတ်သလားမဟုတ်ပါဘူးနော်အဲဒီလိုရှုနေတဲ့အချိန်ကမှရှင်သန္တိဗုဒ္ဓတာကြီးရဲ့အလေးထားကဘုရားမူရှိတဲ့တန်ခါမြတ်ဆုံးခံကြွပြီဆိုရင်သူကနောက်ချမ်းပြီးမှကြွတယ်အလေးထားရှိပါတယ်။ဘာဖြစ်လို့လဲ။တချို့တချို့ပုဂ္ဂိုလ်တွေကကျောင်းထဲမှာပစ္စည်းတွေသုံးပြီးသင်းပြီးတာတစ်ခါတလေပုံမကျပန်းမကျထားခဲ့ကြတယ်။တငန်းလည်းဟိုပစ်ဒီပစ်ဟိုပစ္စည်းဟိုထားခဲ့ဒီနေရာထားခဲ့စသဖြင့်မတော်မလျော်ထားခဲ့တာတွေရှိတော့ရှင်သန္တိဗုဒ္ဓတာကိုရောင်မြတ်ကြီးကအချမ်းအချမ်းသာသနာ့ဘပုဂ္ဂိုလ်တွေသုံးဖို့သာသနာကိုကြီးညိုနေတဲ့တက္ကရာကဘတွေမြင်ခဲ့တယ်။သီရဏတရာတရားတွေပြတ်သွားမှဆိုလို့အဲ့ဒါတွေအကုန်လုံးလိုက်သိသိတယ်သိသိပြီးမှသူစိတ်ချမှဆုံးကကြွပါတယ်အဲ့လိုဆုံးကကြွလိုက်တဲ့အချိန်ကမှသစ်ပင်ဟောတဏှာရောက်တော့ရှင်ရဟုလာတရားထိုင်နေတဲ့ပုံလေးတွေ့တွေ့ရှင်သန္တိဗုဒ္ဓကရုဏာကြီးကလည်းကြီးညိုသွားတယ်အဲ့ဒီခါမှဒီထိုင်နေတဲ့အရိယာဘုကိုကြည့်ပြီးတော့အာနာပါနကမ္မထံစီးပြန်ဖို့ရန်အတွက်ရှင်သန္တိဗုဒ္ဓကရုဏာကြီးကအဆုံးမှပြေးသွားတယ်ပြေးသွားလိုက်တဲ့အချိန်ကမှရှင်ရဟုလာကလည်းဘာမှပြန်တော့မလျောက်ထားတော့ပါဘူးနော်ဥပိ္ပဇ္ဇံဖြစ်နေတယ်ဒီတော့သူကစဉ်းစားတယ်။ဘယ်ခါမှစဉ်းစားလဲလို့မြင်တော့ညနေကျအခါကျမှစဉ်းစားတာပါ။ဘုရားကအရှုခိုင်းလိုက်တဲ့အတိတ်ကပိစုံကံစသည်ဖြင့်တစ္ဆေနှမျိုးသောအချက်ဖြင့်ဒီနည်းနဲ့ဒီခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တစ်လက်စီတင်ပြီးတော့ဝိပဿနာကြီးရှုနေတယ်။ရှုနေရကနေပြီးတော့အဲ့ဒီနေ့ဆုံးမစားရပါဘူး။ဘုရားရှင်ကလည်းရာဟုလာတပါးတော့ကြောင်းမှကျင်းခဲ့တယ်။ငါရာဟုလာအတွက်ဆုံးယူသွားအောင်မယ်ဆိုတဲ့ဒီစိတ်မဖြစ်ဘူး။ရှင်သန္တိဗုဒ္ဓကရုဏာမြတ်ကြီးကလည်းရာဟုလာတစ်ပါးကြောင်းမှကျင်းခဲ့တဲ့တရားထိုင်နေတဲ့ငါဆွံ့ယူတော်မူမယ်ဒီစိတ်မဖြစ်ဘူး။ကဲငါကိုယ်တိုင်မယုတ်ဘူးသားဝိသခာတို့အနာရဘိန်းတို့စတဲ့ဒီတရားတွေကိုငါအပုတ်ခိုင်းနိုင်မယ်ဒီလိုစီလည်းမဖြစ်ဘူး။သိကြတယ်သိကြတယ်သူကလည်းသိကြည့်လို့ကောင်းတယ်နော်။
တခါရှင်ရောက်လာပဲကြည့်လိုက်ကြတော့လေကြီးစံငါကြောက်မှတရားထိုင်နေတာသိမြင်နေငါတည်းဆုံးနေတော့မှယူမလာဘူးမယူရန်တက်လိုက်တော့တခါဒီတော့တော့ပေါ်နေတာနည်းနည်းတရားရောက်အဖို့ခိုင်းလိုက်ဖို့ကောင်းတယ်အခုတရားမှအဖို့မခိုင်းဘူးအဲ့ဒီလိုစိတ်ကလေးလည်းနည်းနည်းမှမဖြစ်ဘူးဘယ်တော့ကြည့်လို့ဘောကောင်းဟမ်တနေ့လုံးတရားအားထုတ်တယ်အားထုတ်လိုက်တော့ညနေကျအခါကျတော့စဉ်းစားတယ်ဘယ်လိုတော့ဥပိ္ပေဇေရာတို့ရဲ့အဆုံးမှာဆိုတာကအမှန်တန်ရခဲ့တယ်ရှင်သာရိပုတ္တရာကုရမကြီးကဥပိ္ပေဇေရာဖြစ်နေတယ်ပြီးတော့ဥပိ္ပေဇေရာတို့ရဲ့အဆုံးမှာကငါမနာယူဘူးဆိုရင်တော့ငါအတွက်မလိမ္မာတဲ့ပုဂ္ဂိုလ်လူဖြစ်လိမ့်မယ်ပြီးတော့အာနာပါနကမ္မထံကိုအထောက်ပုံနီးစနစ်တွေကိုဖျားရှင်တဲ့ငါချင့်ကပ်ပြီးမင်းများလျှောက်ထားအောင်မယ်ဆိုပြီးတော့မြတ်စွာဘုရားထံချင့်ကပ်ပြီးတော့လျှောက်ထားလျှောက်ထားတဲ့ချိန်ကမှာဘုရားရှင်ကသူလျှောက်ထားတဲ့အတိုင်းအာနာပါနကမ္မထံကိုအရင်မဟောသေးဘဲနဲ့ဓကမထံအကျေရှုပါနီကိုပဲဆက်ဟောပြီးဘာဖြစ်လို့လဲယုတ်တရားအပေါ်မှာတွေ့တဲ့တက်မဲ့တဲ့ဆန္ဒရာဂတွေကရှင်ရဟုလာတန်တမကိန်းဝါလေးအရှိနေသေးတယ်စေကျဝရီမင်းကြီးရဲ့သာတိယရဏဖြစ်ရှင်နေသေးတယ်ဒီတော့စေကျဝရီမင်းကြီးရဲ့သာတိယရဏဖြစ်ရှင်တဲ့ဒီစိတ်ဓာတ်ကလေးကိုဖဲထုတ်နိုင်တဲ့စွန့်ရင်မရှိချင်းဒီဘယ်လိုအကြောင်းကိုအခြေခံလဲလို့မေးလိုက်တော့ယုတ်တရားအပေါ်မှာတွေ့တဲ့တက်မဲ့နေတဲ့တဏှာကိုခြေခံနေတယ်ဒါကြောင့်ဒီယုတ်တရားပေါ်တွေ့တဲ့တက်မဲ့တဲ့ဒီတဏှာကြီးကျင်းပြသွားစေခြင်းအကျိုးဟာဘုရားရှင်ကဓကမထအကျေရှုပန်းဤကိုပြန်ပြီးတော့ဟောပေးပါတယ်နော်အဲဒီအကျေရှုပန်းဤစနစ်ဒီလည်းဒီခဏမှာအသေးစိတ်သင်ပေးနေပါတယ်နော်အလိုရှိခဲ့ရင်တော့ဆက်ရှုကြပေါ့ကဲအဲဒီလိုသင်ပေးပြီးတဲ့အချိန်ကကြတော့မှဘုရားရှင်ကနောက်ထပ်ဘာဟောပေးလဲဓာတ်၆ပါးကမ္မထဆက်ဟောတယ်ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်အဲ့ဒီဓာတ်ကြီးလေးပါးကိုအကျယ်ရှုဖို့ဘုံနည်းစနစ်ဟောပြီးတဲ့အချိန်ခါမှာအာဂတဓာတ်ရှုဖို့ရန်ဆက်ဟောတယ်။ဝိညာဏဓာတ်ရှုဖို့ရန်ဆက်ဟောတယ်။ပေါင်းလိုက်တော့ဓာတ်ဘယ်နှပါးဖြစ်သွားလဲ။ဓာတ်6ပါး။အဲ့ဒီဓာတ်6ပါးဖြစ်သွားတော့အာဂတဓာတ်ရှုဖို့ဟောလိုက်တဲ့ဒီပိုင်းနေတဲ့ရှင်ရဟုလာကဘာကိုဆိုလိုတဲ့သူနားလည်သွားတယ်။ဝိညာဏဓာတ်ကိုရှုဖို့ဟောလိုက်တဲ့ဒီပိုင်းနေတဲ့ဘာကိုရှုရမလဲဆိုတာနားလည်သွားတယ်။ဓာတ်ကြီးလေးပါးကိုရှုဖို့ဟောလိုက်တဲ့ဒီပိုင်းနဲ့ထဲဘာတွေကိုရှုရမလဲဆိုတာနားလည်သွားတယ်။ဘာကြောင့်နားလည်ရလဲ။ဒီနေ့လုံးသူအထုတ်တာကဘာအထုတ်လဲ။အတေအနာကပိစုပံအစ္ဆတဗိဒ္ဒဩလာရိကဒုက္ကမဟိနပဏိတလူရတန္တိကဒုစက်တမျိုးသောအချက်ဖြင့်ဒီနေ့လေဒီခန္ဓာ၅ပါးတွေကိုတလက်စီအနိစ္စတလက်ဒုက္ခတလက်အနတ္တတလက်လက္ခဏာရဲ့သုံးတန်တလက်စီတင်ပြီးတော့တွင်တွင်ညှဟုပဒနာရှုနေတယ်။ရှုနေတဲ့ပုဂ္ဂိုလ်အတွက်ကဒီတရားသူကလုံးလုံးလေးနဲ့နားလည်တယ်ဒီတော့အာဂတတ္တကိုရှုဖို့ခင်းခြင်းဒီဘာကိုအရှုခိုင်းနေဆိုတာသူကသိတယ်။ဝိညာဏတ္တကိုရှုခြင်းဟာလည်းဘာကိုအရှုခိုင်းနေဆိုတာသူကသိတယ်။သိတာဘာကြောင့်လဲဥစ္စေတို့သာသနာတော်ရဲ့ဤကံလေးရှိပါတယ်နော်။ယတဝိညာဏပကတံဟောတိသောနာကေဝလဝိညာဏမေဝဥပ္ပစ္စတိ။ယေနတတေတိရေဝရမဏဘုဒ္ဓမဏောဖတ်တော်ပြီးဥပ္ပစ္စတိတဏ္ဍနာမဏတညာပိစေရိယမဏစေရဏပိဝိသရဏမန္နဝိညာဏပိဥပ္ပိသတိတိဖတပစ္စမေကေယေဝပရိက္ခဏာတိပုဂ္ဂိုလ်တို့ရဲ့အတိညာမှာအတိစိတ်ဝိညာဉ်ထင်ရှားပြီထင်ရှားတဲ့အချိန်ကမှထိုပုဂ္ဂိုလ်သည်အတိစိတ်ဝိညာဉ်တစ်လုံးနဲ့ရှုရမလားမေးတော့မဟုတ်ဘူးတဲ့နော်ထိုအတိစိတ်ဝေဒနာနှင့်ဝိညာဉ်နှင့်အတူရှင်တွဲပြီးဖြစ်ပေါ်နေတဲ့စိတ်တခဏတစ်ခုအတွင်းမှအတူရှင်တွဲဖြစ်ပေါ်နေတဲ့အာယုံကိုတွေ့ထီသောအချိန်အဖြစ်ဖြစ်နေတဲ့ဖတကိုလည်းရှုရမယ်အာယုံကိုခံစားနေတဲ့ဝေဒနာကိုလည်းရှုရမယ်အယုံဘောသောစိစရတိတံပြုတ်ပြတိကိုရောအောင်စိစောပေးနေတဲ့စိရနာကိုလည်းရှုရမယ်။အယုံကိုဖန်တတ်တတ်တဲ့တင်ညာကိုလည်းရှုရမယ်။ဖန်တာဝေဒနာတင်ညာစိရနာဝိညာဉ်ပေါင်းလိုက်တော့ဖတ်တာပိစမကတရား၅ပါးနော်။ဖတ်တာလည်း၅ခုမြောက်ရှိတဲ့ဒီဖတ်တာပိစမကတရား၅ပါးဒီကိုဆက်ရှုရမယ်ဆိုပြီးဖွင့်တယ်။ဒီကဆရာတော်များကလည်းသင်္ခါရခန္ဓာဇင်းဝင်တရားတွေထဲမှာစိရနာကပြတ်ခန်းတဲ့အတွက်စိရနာကိုရှုရမယ်ပြောရင်ရှင်ဘက်စတိတိစေရဏနဲ့ရှင်ဘက်စတိတိသင်္ခါရခန္ဓာဇင်းဝင်စတိတိတရားအလုံးကိုအကုန်ရှုရမယ်လို့ဆိုလိုကြောင်းအတိအကျရှင်းထားတယ်နော်ဒါကြောင့်ဝိညာဉ်ကိုရှုရမယ်ပြောရင်ဝိညာဉ်နဲ့ရှင်ဘက်စိတ်စတိတိတွေကိုပါရှုပါလို့ဆိုလိုတယ်အာဂန္တတ္တကိုရှုပါဆိုရင်ဥပါဒယုတ်တွေကိုရှုပါလို့ဆိုလိုတယ်ဓာတ်ကြီးလေးပါးကိုရှုပါဆိုရင်ဓာတ်ကြီးလေးပါးအကုန်လုံးရှုရမယ်လို့ဆိုလိုတယ်ဓာတ်ကြီးလေးပါးရဲ့ဥပါဒယုတ်ကပေါင်းလိုက်တော့ယုတ်28ပါးမကုန်သွားဘူးလားကုန်သွားတယ်ဝိညာဏတ္တကိုရှုပါလို့ပြောရင်ရှင်မစိတ်စိတ်တည်းကိုပါရှုရမယ်ပြောခြင်းကြောင့်နံတရားတွေလည်းကုန်မသွားဘူးလားကုန်သွားတယ်ဒေသနာဟာယူဆတဲ့အတူတူပဲအဲ့ဒါကရှင်သာရှင်ရဟုလာကအနားလည်ထားတယ်
Nale dare a dojo, yajin, siyaula, bogo jaro, agadata suba, patuita go suba, aboda go suba, dizota go suba, wayota go suba, agadata go suba, winyaneta go suba. Winyaneta go suba, so we below the love of hobby lake, perfilo. The love of hoyonet to that nalame, bogo yo, chimide. Didn't be that the love of hoyon and nalate bogo chicken and chivalim. Machine bogo de la miajin, miavali. And I don't know. ဘုရားရှင်ဒီတရားတော်ကိုဟောတော်မူတဲ့အခါမှာတရားရဲ့အစ္စတရားတက်ခံကြည့်ပြီးဟောတာပါ။ဟောလိုက်တဲ့အချိန်ကမှရှုရမယ့်ဝိပဿနာဉာဏ်ရဲ့အရှုခံအယုံပရမတ္ထဒါသကတော့အလိုအတူတူကြီးပဲဖြစ်ပါတယ်နော်။ဖြစ်တဲ့အတွက်ကြောင့်ဒီအာနာပါနကိုရှုတဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ကခொနကဓာတိလေးပါးကိုစရှုလိုက်တဲ့အချိန်ကမှအာဂတတမြင်ပြီ။အာဂတတမြင်လို့ရှိရင်ကလတ်တွေတွေ့ပြီ။ကလတ်တွေတွေ
ြင်းညာနဲ့ဥပါဒယုတ်တွေဆက်လက်ရှိပြီးတော့နော်ဒီယုတ်ကလဒီမှာနေပါမကြည့်တဲ့ယုတ်ကလမှာလည်းဓလေးပါမြင်အောင်ရှုရပါတယ်ရှုလိုက်လို့အောင်မြင်မှုရပြင်ဆက်လက်ပြီးတော့ဥပါဒယုတ်တွေကိုရှုရတယ်မျက်စိနာနာလျာကိုနှလုံး၆ဌာနလုံးမှာမြင်အောင်လိုက်ပြီးတော့ယုတ်တွေသိသိရတယ်မျက်စိမှာဆိုရင်နမုနာသက္ခုတ္တကကလကာယတ္တကကလဘာဝတ္တကကလသိရိသအထကလဥရိသအထကလအရဟသအထကလဆိုပြီးယုတ်ကလအမျိုးသာ6မျိုးယုတ်အမျိုးသာ54ရှိဘူတယဥပါဒယုတ်တွေပဲအဲ့ဒီယုတ်တွေကိုမြင်အောင်ဆက်ရှုရတယ်နာနာလျှာကိုနှလုံး6ဌာနလုံးမှာပုံစံတွေဆက်ပြီးတော့ရှုရပါတယ်အဲ့ဒီယုတ်တွေသိသိမှုအောင်မြင်တဲ့အချိန်ခါမှာသမင်းမွေးခြင်းဖြစ်တဲ့လက်သက်တော့ရင်းစက်တဲ့ဖြစ်52ခုထာတာအစုဝေးတွေမှာလည်းအဲ့ဒီယုတ်တရားတွေဆက်လက်သိသိရတယ်ဥပမာသမင်းကိုဖမ်းပြီးတလေးပါစေသမင်းမရှိဘူးယုတ်ကလအမုံတွေပဲတွေ့အဲ့ဒီအမုံတွေတက်ခွဲဒီအမုံတွေမှာယုတ်ကလအမျိုးသားကာယတ္တကကလဘာဝတ္တကကလသိရိစအထက်ကလဥရိစအထက်ကလအဟာရစအထက်ကလပေါင်းလိုက်တော့ယုတ်ကလအမျိုးသား5မျိုးယုတ်မျိုးသား54ရှိပါတယ်နော်အဲ့ဒီလိုပဲသုခတ္တမှာသူယုတ်တရားတွေရှိတယ်လို့ဆက်လက်ပြီးသိသိရပါတယ်အဲ့ဒီယုတ်တရားတွေသိသိပြီးတဲ့အချိန်ခါကျတော့မှဒီယုတ်တရားကိုအာယုံပြုတ်ပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုဆက်လက်ပြီးတစ်ဖန်ပြန်သိသိရတယ်ယုတ်တရားတွေကိုခွဲတန်းချက်လိုက်တဲ့အချိန်ခါမှာယူပါယုံတတ္တယုံကန္တရတ္တယုံဖွတ်တ္တပါယုံဓမ္မယုံဆိုပြီးတော့အယုံ6မျိုးပြသွားတယ်။အယုံ6ဘက်ကိုအယုံယူပြီးဖြစ်ပေါ်တဲ့နန္တရားတွေကြည့်လိုက်တော့သက္ခုဒ္ဝရဝိသိသောတ္တဒ္ဝရဝိသိကန္တဒ္ဝရဝိသိဇိဝဒ္ဝရဝိသိကာယဒ္ဝရဝိသိမနောဒ္ဝရဝိသိဆိုပြီးဝိသိ6မျိုးပြ။အယုံ6ဘက်ကိုအယုံပြုပြီးဖြစ်ပေါ်နေတဲ့ဝိသိ6မျိုးကိုကိုယ်စင်အောင်ရှုနှံ့ရင်ယုံနဲ့သိသိတဲ့လုံငန်းကုန်သွားပါပြီ။နော်အဲ့ဒီတော့အဲ့ဒီနေရာမှာအခုပြည်တယ်ထတာကဘုရားရှင်ဒီဘာကိုပြည်တယ်လဲအာနာပါနအာနာပါနကိုပြည်တယ်ပြီးတော့ဒီအာနာကာနုပါဒနာပိုင်းပေါ့နော်ကာနုပါဒနာတတိပဒမှာအကောင်းဆုံးအာနာပါနပပပိုင်းမှာအာနာပါနကိုပြည်တယ်ထားပြည်တယ်ပြီးသရုတ္တသမာဓိဆက်အောင်ရှုဖွဲ့ဖို့ကိုခေါ်လိုက်ဟောပြီးတဲ့အချိန်ခါမှာအဲ့ဒီယုတ်ဒီနန္ဒီသိသိဖို့ရန်အတွက်ဘုရားရှင်ကဘယ်လိုဆက်ဟောတယ်လဲဣတိဣဇာတဝါကာယေကာယ ानु ပတိဝိရရတိဘိဒါဝါကာယေကာယ ानु ပတိဝိရရတိဣဇ္ဇဒဗိဒါဝါကာယေကာယ ानु ဘတ်တိဝိဖရတိဣတိဤသောလျှင်ဣဇ္ဇဒဝါကာယေဣဇ္ဇဒဖြစ်တဲ့ကာယ၌မူလီဘာကာယလဲကာယကိုမာတိကဆရာတော်က၃မျိုးဖွင့်ပြထားပါတယ်နော်နံပါတ်1အတ္တတပတ္တတကာယဘာတဲ့လဲအတ္တတပတ္တတကာယဝင်လေထွက်လေကာယနံပါတ်2ကရဇကာယနံပါတ်1ကဘာလဲကရဇကာယနံပါတ်3ကတော့နာမကာယကာယဆိုတာကအပေါင်းအစုနော်ကာယဆိုတာဘာလဲအပေါင်းအစုဒီအာနာပါနကျင့်စဉ်မှာအပေါင်းအစုဒီလိုကာယအယကာယဘယ်နှမျိုးရှိလဲ3မျိုးနံပါတ်1အတ္တတပတ္တတကာယနံပါတ်2ကရဇကာယနံပါတ်3နာမကာယအတ္တတပတ္တတကာယဆိုတာကဘာလဲဝင်းဒီထွက်လေအပေါင်းဘာလဲလို့မေးတော့အတ္တတပတ္တတသိတသမုဋ္ဌာဏိကဆိုပြီးသက္ကရာဆရာတော်ကအဋ္ဌကြောင့်ဖွင့်ထားတယ်ဝင်းလေထွက်လေကိုဖမ်းပြီးဓလိဘဆက်ကြည့်ဒီအချိန်ခါမှာယောဂီတော်ကောင်းကစိုက်နေပြီဓလိဘဆက်လျင်သူဝင်းလေထွက်လေကအမတန်သိဝင်နှုညာနေတဲ့ယုတ်ကလတည်းရဲ့အပေါင်းစုပဲအဲ့ဒီကလအမုံတကုတ်တကုတ်ကိုတက်ခွဲလိုက်ရင်မတော်ကြီးအဘောတိသောဝါယောအစဉ်အနအရတာဩဇာဆိုပြီးသဘောတရားရှိခုအဲ့ဒီမှာကလတ်တခုမှတည်ရှိနေတဲ့ပထဝီဓာတ်နဲ့နောက်ကလတ်တခုမှတည်ရှိနေတဲ့ပထဝီဓာတ်တို့ရိုက်ခတ်လိုက်တဲ့အခါမှာ
အသက်ရှူတဲ့အတန်ပေါ်မလာဘူးလားပေါ်လာအဲ့ဒီအတန်လေးနဲ့ပေါ်လိုက်ရင်ကိုယ်ခုအဲ့ဒါသိကြောင့်ဖြစ်တဲ့ယုတ်လိုက်ကိုမျိုးအဲ့ဒီယုတ်ညံ့တို့ရဲ့ကိုမျိုးအပေါင်းအစုကိုဘာလို့ခေါ်လဲအတ္တတာပတ္တတာကာယအဲ့ဒီအတ္တတာပတ္တတာကာယဒီဘာကိုမှီဖြစ်တယ်လေဆိုတော့သူရဲ့မှီရဖြစ်တဲ့ကရဇကာယကိုမှီဖြစ်ရကရဇကာယဆိုတာကဘာလဲလို့မေးတော့ဣတိဉ္စမေဝိညာဏဣဋ္ဌအတိတံဣဋ္ဌပฏิပတ်တံဗာမညဖလသုတ်တံမာလေဒီစကားလေးဘုရားဟောထားတယ်မဟာတကုလူတာကြီးသုတ်တံမာလေဘုရားရှင်ဒီစကားဟောထားတယ်မဟာတကုလူတာကြီးပြပိုက်ကိုဟောတဲ့အပိုင်းနော်ဘာပြောတာလဲမိင္ငါဤဣတိဉ္စဝိညာဏဤဝိညာဉ်ဒီလည်းပဲဣဋ္ဌဤကရဇကာယ၌ပฏิပတ်တံဆက်ဆက်၍ဖြစ်နေဤဣဋ္ဌဤကရဇကာယ၌တိတံမှီ၍ဖြစ်နေဤငါရဲ့ဒီအတိစိတ်ဝိညာဉ်ဟာဒီကရဇကာယမှာမှီးဖြစ်နေတယ်ဒီကရဇကာယနဲ့ဆက်ဆက်ပြီးဖြစ်နေတယ်လို့ဒီလိုဘုရားရှင်ကိုရိုရင်းကဟောထားပါတယ်။ဒါကြောင့်နန္တရားတို့ရဲ့မှီးရဝဋ္ထုဆိုတာကရဇကာယကိုခေါ်ဆိုရဲဆိုပြီးအထက်ကရကရှင်းထားတယ်။အဲ့ဒီကရဇကာယဆိုတာကဘာလဲလို့မေးတော့သောအထာတောဘုဒ္ဓနာဘုဒ္ဓရူပာနိစေဝဥပါဒရူပာနိသသောထုကရဇကာယဟုသည်အထာတောတရားကိုအနေသဘောအဖြစ်ဘုဒ္ဓာနိစေဝဘုဒ္ဓယုတ်ဓာတိလေးပါတို့သည်၎င်းဥပါဒရူပနိစ24မျိုးသောဥပါဒါယုတ်တရားတို့သည်လည်းဟွန်တိဖြစ်ကြလေကုန်၏ကရဇကာယကရဇကာယဆိုတာဘာမှမဟုတ်ဘူးတဲ့ဘူရိယဥပါဒါယုတ်တွေပဲဘူရိယဥပါဒါယုတ်ပေါင်းလိုက်ရင်ယုံ28ပါးကုန်မသွားဘူးလားကုန်သွားခန္ဓာကိုယ်မှာယုံ28ပါးကကံကြောင့်ဖြစ်တဲ့ယုတ်တွေရှိတယ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေရှိတယ်ဥဒုကြောင့်ဖြစ်တဲ့ယုတ်တွေရှိတယ်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေရှိတယ်အံစီဥဒုဟာရခေါ်တဲ့အကြောင်းတရား၄ပါးကြောင့်ဖြစ်နေတဲ့ယုတ်တွေကုန်မသွားဘူးလားကုန်သွားပြီဒီတော့အတ္တတပတ္တတကာယကရဇကာယကာယဘယ်နှခုလဲနှခုအဲ့ဒီနှခုပေါင်းလိုက်ရင်ယုတ်ကုန်မသွားဘူးလားကုန်သွားပြီးတော့နာမကာယဘာနာမကာယလဲလို့မြည်တော့ခဏကဇန်တမာတိအာနာပါနဇန်ကိုရရှိတဲ့ပုဂ္ဂိုလ်ကအာနာပါနဇန်နံတရားတွေနဲ့တကွယုတ်တရားကိုအာယုံပြုပြီးဖြစ်ပေါ်နေတဲ့ယုတ်28ပါးကိုအာယုံပြုပြီးဖြစ်ပေါ်နေတဲ့နံတရားတွေပဲနော်ဒီတော့ဇန်နံတရားတွေလည်းပါတယ်ယုံ28ပါးကိုအယုံပြုပြီးဖြစ်ပေါ်နေတဲ့နန္တရားတွေလည်းပါကြ။အဲ့ဒီနန္တရားတွေကိုဘာလို့ခေါ်လဲ?နာမကာယ။ကာယဆိုတာလည်းအပေါင်းအစုနော်။နန္တရားတို့ရဲ့အပေါင်းစုပဲ။အဲ့ဒီကာယ၃မျိုးကိုဘုရားရှင်ကရည်ရွယ်ပြီးတော့ဘာဟောလဲ?ဣတိဣဇဒဝါကာယေကာယ ानु ဘတိဝိဟရတိဗိဓဝါကာယေကာယ ानु ဘတိဝိဟရတိဣဇဒဗိဓဝါကာယေကာယ ानु ဘတိဝိဟရတိဣတိဤသို့လျှင်ဣဇဒဝါကာယေဣဇဒဖြစ်တဲ့ကာယ၌မူလီကာယ ानु ဘတိကာယဟုဖမ္မန္တထရှိလျင်ရှိသည့်ဖြစ်ရဝုရတိနေလေ၏ဘာကာယ၏လဲ၃မျိုးအတ္တတပတ္တကာယကရဇကာယနာမကာယနောက်တနည်းထပ်ပြောရင်တော့အတ္တတပတ္တကာယဆိုတာကလည်းယုတ်တရားပဲကရဇကာယဆိုတာကလည်းယုတ်တရားပဲအဲ့ဒီယုတ်တရားတွေကိုရူပကာယလို့ခေါ်ပါတယ်။ဒီတော့ရူပကာယနာမကာယလို့ဒီလိုသုံးရင်လည်းအတူတူပဲနော်။ဒါကြောင့်ဣတိဤသို့လျှင်ဣဇ္ဇတဝါကာယဣဇ္ဇတဖြစ်တဲ့ရူပကာယနာမကာယ၌မူလီကာယ ानु ဘတိရူပကာယနာမကာယဟုဘာမှအထတရှုလဲရှိသည်ဖြစ်ပေဝိထရတိနေလေ၏။တခါလောက်တူရှုရမှာလား။မဟုတ်ဘူးတဲ့။ကျင်းပန်းများစွာထက်ခါထက်ခါရှုရမှာ။ဘိဓဝါကာယေဘိဓဖြစ်တဲ့ကာယ၌မုလိကာယ ानु ဘတိကာယဟုဖမံထထရှုလျက်ရှိသည်ဖြစ်ဝါရူပကာယနာမကာယဟုဖမံထထရှုလျက်ရှိသည်ဖြစ်ဝိဟရတိနေလေ၏ဘိဓဖြစ်တဲ့ကာယမှလည်းကာယဟုဖမံထထရှုပြီးတော့နေပါဘာကာယလဲရူပကာယနာမကာယဣဇဒဘိဓဝါကာယေကာယ ानु ဘတိဝိဟရတိဣဇ္ဇဒဗိဓဝါကာယေဣဇ္ဇဒဗိဓဖြစ်တဲ့ကာယ၌မူလီကာယ ानु ဘတိရူပကာယနာမကာယဟုအဖမံထထရှုလျက်ရှိသည်ဖြစ်ပေဝိဟရတိနေလေ၏ဣဇ္ဇဒဗိဓနှစ်ဌာနလုံးမှလည်းရူပကာယနာမကာယတွေကိုကျင်းဖန်မြတ်စွာတက္ကတက္ကရှုနေပါတဲ့ဘုရားရှင်ညွှန်ကြားချက်နော်အဲ့ဒီညွှန်ကြားချက်ကလေးကိုအထက်ကရာဆရာတော်များကထပ်ပြီးတော့ဖွင့်ဆိုထားတယ်ဝိသုဒ္ဓရဲ့အပိုင်းလေးမှာ
အထာသလင်းရဲ့သက္ကရာသမေနာ290 290တိမှာလဲဟောဒနာဂါမိနိဝိပဿနာလို့ခေါ်ဆိုအပ်တယ်နော်မေဃဝိသိစိတ်အစဉ်နဲ့ဆက်ဆက်နေတဲ့တဝိသိနှဝိသိလောက်ကိုပေါ့နော်မေဃဝိသိအဝင်ပါမေဃဝိသိအကျဉ်းထဲမှာကန့်နေတဲ့ဝိပဿနာဇောဝိသိတဝိသိနှဝိသိအဝင်အပါဖြစ်တဲ့မေဃဝိသိတွေကိုဟောဒနာဂါမိနိဝိပဿနာလို့ခေါ်ပါတယ်အဲ့ဒီဟောဒနာဂါမိနိဝိပဿနာကိုအမျိုးမျိုးကိုအထသလင်းရေထက္ကရာသမေနာ290တက်မှာလဲဖွင့်ဆိုထားတယ်ဝိသုဏိမေထက္ကရာဒုတိယအတွက်သမေနာ300 Adidawa Atoka Zaga Benye Izadam Binzadu Kandido Izada Kananga Bado Nebini with the Wibadana Bavana Gamatan Sayu and Hilodin Shubai Bini with the Hilodin Shubada Draga Palelo Miro Wibadanaya Boba Bagi Kandabo Namaruba Brazido who also be Mahadiga Yaroga or Pentavare Wibadana Majugi and Wibadanya Shivaima Building Building Namaruba Brazida Nya Bizia Briga Nya ဒီညာနှစ်ပါးဒီညာနှစ်ပါးဖြင့်သိသိထားတဲ့ယုတ်တိနန္ဒီကိုနှလုံးသွင်းရှုပွားခြင်းကိုဆလုပ်ပါတယ်ဆိုပြီးဒီလိုရှင်းထားတယ်ဒါဝိပဿနာမရှုခင်မှာဝိပဿနာရှုမဲ့ယောဂီတော်ကောင်းဒီယုတ်နံကိုပထမသိအောင်ရှုဖို့မလိုဘူးလားလိုတယ်ဒုတိယပါလိုတယ်ထိုယုတ်နံတို့ရဲ့အကြောင်းတရားတွေကိုစနစ်တကျဟိုတိမှာပြသိအောင်သိသိတတ်ဖို့လိုတယ်ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပိစ္ဆပရိကဉာဏ်နှစ
ဖွင့်လေဤဒေကေသောဤဒဤသန္နာရောမြတ်တွင်၌ဤကေသောအချုပ်သောယောဂဝဆရာပုဂ္ဂိုလ်သည်အာဒီတဝအထုခံဇကပင်လျင်ဣဇဒံပိဇဒုက္ခနေသို့ဣဇဒခန္ဓာ၅ပါးတို့၌အပိနိမိတ္တိဆက်၍နှလုံးသွင်းရှုပါ၏ဝိပါဒနာဉာဏ်၏အကျုပ်ကအာယုံဖြစ်တဲ့ယုတ်တရားနံတရားအကြောင်းတရားအကျိုးတရားတွေကိုစသည်